어떡해 싫어도 지면 듯이 뒤서 네 여생 약간 예친구 야야다이 레토네 마사타오베니 뼈위 묶어내 할렐루야 Thank you Lord Halleluya Brushima chata bare Pwe no gba do go kan yu pwe na daw na long da nya a sin the shi bare phaya a yin de chain de kha ma ma cha ke bu de ya go daw mo tat da de ma pyo pya ba au to tin ma au ta bi shin tan chi thwa de tat da phet se bu ye twa a thi thi de tat da phet se bu ye twa thar ro phya ye shin ma thar ro phya go wa myo si de tat da phet se bu ye na long da go pyu pye ma ma lo at de a ya mya go ko ro phe sha pe ba phaya de kin de ni tan shin daw win no phya ကိုယ်တော်လွတ်လပ်စွာလှူရှားဖို့နဲ့ကိုရောကိုအခွင့်ပေးပါတယ်။ဤချိန်တိုင်းဟာကိုရောအချိန်တိုင်းဖြစ်တယ်။သားသမီးတို့ဟာကိုရဲ့သားသမီးတွေဖြစ်တယ်။အလိုတော်သည်ကောင်းကင်ဘုံမှာပြည့်စုံတဲ့သူတွေနှုတ်ကပတ်တော်အပြည့်သားမတို့တတားထဲမှာပြည့်စုံမှာဖြစ်လို့ကိုရောကိုယေရှုတင်ရဲ့အသက်တာအသီးသီးကိုစက္ကန့်အနှံနဲ့ခါမှာယေရှုနာမကိုမြည်ပြီးလဲစက္ကန့်အနှံကြပါတယ်အဖ။လက်ခုပ်တီးပြီးတော့ဘုရားရဲ့နှုတ်ကပတ်တော်ကိုကြိုဆိုကြပါဦး။ကိုဗိနာမရှိရင်မိတ်ဆွေကိုပြောလိုက်ပါနှုတ်ကပတ်တော်ကိုနှလုံးသားနဲ့ခံယူရအောင်နော်လို့ပြောလိုက်ပါအာမင်ပြီးမှပြန်ထိုင်ပါအဲ့တော့ဒီနေ့မိခင်များနေ့ဖြစ်တဲ့အခါမှာเนาะတယောက်ချင်းစီတိုင်းကခံစားချက်တွေမတူကြအောင်အဲ့တော့ခုနကကျွန်မအပေါ်ကိုတက်လာတဲ့အခါမှာမိခင်များပင်လင်တချို့သောသူတွေကဟာငါကတော့ဖခင်ကငါ့ကိုသားသမီးပေးတယ်ငါဟာမိခင်ဖြစ်တယ်ဆိုတော့ဝမ်းမြောက်အားရစွာနဲ့တက်လာတဲ့သူရှိတယ်เนาะကျွန်မကအယုံဆုံးတက်သွားတဲ့အထက်မှာပါတယ်ဆိုတော့တက်လာတဲ့သူတွေအားလုံးကိုမြင်ရတယ်တချို့သောသူကကြတော့အော်ကိုဟာမိခင်ဖြစ်ပေမဲ့ကိုရဲ့မိခင်ကိုတန်းတပြီးတော့ညည့်ရည်လဲလဲနဲ့အပေါ်ကိုတက်လာတဲ့သူရှိပြန်တယ်เนาะခံစားချက်တွေမတူကြပါဘူးတချို့သောမိခင်တွေကဒီလောကမှာမရှိတော့တာလည်းဖြစ်နိုင်တယ်အဲ့တော့အဲ့ဒီမိခင်ဖြစ်တဲ့အမျိုးသမီးကြီးတွေအားလုံးကိုဒီနေ့ကျွန်မတို့တယောက်ချင်းစီတိုင်းကဘာလုပ်ကြလဲဆိုတော့ဂုံပြူတယ်ဟုတ်ပါသလားဟုတ်တယ်အမျိုးသမီးတွေကိုဘလို့တော့ဂုံပြူလဲဆိုတော့မိခင်ကြီးတွေကို symbol ကိုတက်ပါကျွန်တော်တို့ဂုံပြူပြရစေကျွန်တော်တို့ကောင်းချီးပေးခြင်းနဲ့ဆိုတော့နှလုံးသားနဲ့မိခင်ဖြစ်တဲ့အမျိုးသမီးတွေကိုအပေါ်ကိုတက်ခွင့်ပေးတယ်ဆိုတဲ့အရာကိုလည်းတွေ့ရတယ်ဒါပေမဲ့အပေါ်ရောက်တဲ့အခါမှာနော်အမျိုးသမီးကြီးတွေအားလုံးကိုမိခင်ကြီးတွေအားလုံးကိုဟေးအပေါ်မတက်ရအောင်လို့ဘယ်သူမှပြန်ပြီးတော့မဆွဲချအောင်ဟုတ်ပါသလားဟုတ်တယ်အမျိုးသမီးဆိုတာစင်ပေါ်မတက်ရလို့လဲပြန်ပြီးတော့မဆွဲချသလိုအမျိုးသမီးတွေအားလုံးကိုလဲကောင်းချီးပေးတဲ့အရာချစ်တဲ့အရာခုနဆရာကြီးတူးကြဆိုသူဘာပြောလဲဆိုလို့ရှိရင် तू ဆွတောင်းဖို့တောင်မှဒီနှလုံးသားကတဲ့နော်ငိုကြွေးနေတယ်တဲ့ကျွန်တော်မျက်ရည်မကျအောင်တော်တော်ထိန်းထားရတယ်တဲ့သူရဲ့မိခင်ကြီးကိုပြန်ပြီးတော့တတိရတဲ့ခါမှာဆိုလို့လဲရမိခင်ဆိုတာဖျားပေးတာဖြစ်တယ်အာမင်မိခင်ဆိုတာဖျားပေးတာဖြစ်တယ်မိခင်ရှိတဲ့အတွက်ကြောင့်မလို့ဒီလောကမှာသင်ရှိနိုင်ခြင်းဖြစ်တယ်အဲ့ဒီမိခင်ဖြစ်တဲ့เนาะဒီနေ့ဒီမှာလာရောက်ကြတဲ့เนาะအမျိုးသမီးကြီးတွေအားလုံးကိုလက်ခုပ်တီးပြီးတော့ဂုဏ်ပြုကြရအောင်အဲ့တော့ကျွန်မဆိုလဲသားသမီး၃ယောက်ရှိရေเนาะโอเคတချို့အပြိုလို့ထင်နေမှာဆိုလို့ရက်ပင်းနဲ့မပြိုရက်ရင်းနဲ့ပြိုသွားပြီเนาะဆိုတော့သားသမီး၃ယောက်ရှိတဲ့အခါမှာအထူးသဖြင့်အခုကျွန်မခရီးတွေထွက်ရတဲ့အခါမှာကျွန်မသားသမီးတွေကိုကျွန်မအရန်လွမ်းတယ်အရန်တတိရတယ်ဒီနေ့တော့ဒီခီးစံမှာကျွန်မခင်မွန်းတဲ့ကပါလာတော့နည်းနည်းလေးအလွမ်းတက်တာတလူလူဘာလို့လဲကျွန်မခင်မွန်းတဲ့ကဒီမှာရှိပေးနေတယ်တကယ့်ကိုဖရားကိုချစ်တဲ့နှိတ်ချတဲ့ခေါင်းဆောင်ဖြစ်တဲ့သူ့ကြောင့်ကျွန်မဟာဒီနေ့ဖရားရဲ့အမှုတော်မြတ်ထဲမှာလွတ်လပ်စွာနဲ့ဖရားရဲ့ခေါ်ခြင်းကိုသွားနိုင်နေသူဖြစ်တဲ့ဆရာကြီးကိုလည်းကျေးဇူးပြုလက်ခုပ်တီးပြီးတော့ကြိုဆိုပေးပါဆိုတော့သားသမီး၃ယောက်ရှိတဲ့အခါမှာအခုအရင်တော့ကျမကစင်ကာပူနိုင်ငံမှာအမှုတော်ဆောင်နေရှင်းနေတာပြီးတော့အခုဘုရားခင်ကမြန်မာနိုင်ငံကိုပြန်ပြီးတော့เนาะတကယ့်ကိုလိုအပ်တဲ့သူတွေအတွက်အသင်းတော်တွေအတွက်ပြန်လဲပြီးတော့အစီအခံခိုင်းတဲ့အခါမှာရှိသမျှကိုခြံပေါ့เนาะမြန်မာပြည်ကိုပြန်လာတဲ့အမှုတော်ဆောင်နေအဲ့တော့မြန်မာပြည်မှာအများနဲ့ဖြစ်လေဖြစ်တာရှိတဲ့နေရာကဘာလဲဆိုတော့မိပြက်တာဟုတ်လားဆိုတော့မိပြက်တာဖြစ်တဲ့အခါမှာပြီးခဲ့တဲ့တပတ်ကလည်းတော်တော်အကြီးအကျယ်မိပြက်တော့မိခင်အနေနဲ့ဘာလုပ်ရလဲဆိုရင်ကလေး၃ယောက်ကိုရက်ခတ်ပေးရတယ် non stop เนาะဘယ်ပညာမြန်မာပြည်မှာကလေးတွေကိုရက်ခတ်ပေးဘူးလေတညလုံးအမေတွေဆိုပို့ပြီးတော့တိမယ်နော်အဲ့ဒါပြီးခဲ့တဲ့တနေ့ကညကဒီကိုမလာခင်မီးပြက်တာတောက်လျှောက်ပြက်တော့ကျမသမီးလေးကအရန်သူကအိုက်တော်နပူနစာလို့တယ်သူကအေးရကိုဖွင့်တိုင်းတော့သူကချွေးထွက်တဲ့အမျိုးဖြစ်တယ်တော်တော်ဆိုးတာအဲ့ဒါရက်ခတ်ရေရက်ခတ်နေညတနာရီနှစ်နာရီကျမအရန်ညောင်းနေတယ်မရက်ခတ်ပေးတယ်ဒါနဲ့တစ်ချိန်မှကြတော့ကျမအိပ်ပျော်သွားတယ်တော်တော်ရက်ကဒီလိုလက်ကမြောက်ပြီးတော့ရက်ခတ်နေတုံးပဲတနေ့ခဏနေကြတော့ကျမတရေနိုးလို့လှမ်းကြည့်လိုက်တာကျမသမီးလေးကဂရင်ရဲ့ဟိုဘက်တောင်စိုးလေးကိုရောက်သွားပြီးချိန်ရင်းနှောင်းကိုရောက်သွားပြီးဒါပေမဲ့ကျမရက်ခတ်တာလုံးဝမပြတ်နော်ခတ်နေတော့
ဆိုတော့မိခင်ဆိုတာသားသမီးတွေကိုအဲ့လိုချစ်တာဖြစ်တယ်နော်သားသမီးတွေအတွက်ဆိုလို့ရှိရင်ဘလောက်ပဲပင်မနေပါစေညောင်းနေမပြောဘူးပင်မနေလည်းမပြောဘူးခက်ခဲတယ်လည်းမပြောဘူးဒီလိုပဲအန်ချိတ်ပြီးတော့အမြဲတမ်းတော့ဒုက္ခကိုခါစီးပြီးတော့သွားတဲ့မိခင်တွေဖြစ်တယ်ဒီမိခင်တွေအတွက်ဘုရားရဲ့ကြီးစိုးကိုတိတ်ချီးမွမ်းတယ်အဲ့တော့ဒီနေ့ဟာမိခင်များနေဖြစ်တဲ့အတွက်ကြောင့်မလို့မိခင်တွေကိုဂုံပြုတဲ့အနေနဲ့အထူးသဖြင့်နော်မိခင်လို့ပြောတဲ့အခါမှာသားသမီးရှိတဲ့သူကိုပဲကျွန်မကနော်မိခင်လို့မတတ်မချင်ဘူးမိခင်လောင်းနေလည်းရှိရမယ်နော်မိခင်ဖြစ်လာမဲ့သူတွေလည်းရှိတယ်အမျိုးသမီးဆိုတော့ဘုရားခင်ကမိခင်ဖြစ်ဖို့အတွက်ဒီလောကမှာခေါ်ထားတာအဲ့တော့အမျိုးသမီးတွေကိုခွန်အားပေးတဲ့နှုတ်ကပတ်တော်လိုက်ပြောပါအောင်ခွန်အားပေးသောနှုတ်ကပတ်တော်အမေခေါ်ပြီးနှုတ်ကပတ်တော်ကိုကျွန်မပြောပြခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ဒီနေ့ဖယားခင်ဟာနှုတ်ကပတ်တော်ထဲမှာကြည့်တဲ့အခါမှာအမျိုးသမီးအတွက်ကြီးမားတဲ့အကျင့်စီရှိတယ်။အဲ့ဒီကြီးမားတဲ့အကျင့်စီကိုကျွန်မမြင်တဲ့အခါမှာကျွန်မတိတ်ဆိတ်လို့မနေနိုင်ဘူး။အဲ့ဒီနှုတ်ကပတ်တော်ကိုပြန်လှည့်ပြီးတော့ဝေမျှပွင့်တဲ့ဖယားရှင်ကကျွန်မကိုပြောတယ်။အဲ့တော့ဒါကြောင့်မလို့နှုတ်ကပတ်တော်ကိုကြည့်မယ်ဆိုလို့ရှိရင်ဖယားခင်ဟာလူကိုဖန်ဆင်းတဲ့အကြောင်းအရာကနေပြန်ကြည့်မှပဲ။ဒီနေ့ဖယားခင်ဟာအမျိုးသမီးတွေအပေါ်မှာဘလောက်အထိကြီးမားတဲ့အကျင့်စီရှိတယ်လဲဆိုတာကိုကျွန်မတို့ယုံကြည်သူတယောက်ချင်းစီအသင်းတော်တစ်ခုလုံးနားလေမှာဖြစ်တယ်ဒါကြောင့်မလို့နှုတ်ကပတ်တော်ကိုခံယူမနဲ့ဘယ်နဲ့အောင်ဆင်းနေရှိအာမင်အဲ့တော့နှုတ်ကပတ်တော်ပါလာတဲ့သူတွေတစ်ချက်လောက်ကြည့်စီပြီးနှုတ်ကပတ်တော်ကိုကင်ပြီးတော့ပြပါအောင်ဟုတ်ပြီတချို့တွေကဖုန်းလေးတွေထောင်ကျင်နေမထောင်နဲ့ရပြီဟုတ်ပြီယေရှုတင်နေအာမင်အဲ့တော့ယေရှုပြည့်ကျွန်တော်တို့အာဒီအကဘာဦးကျန်းကိုကျမတို့တစ်ချက်လောက်သွားစီခြင်းနဲ့ကဘာဦးကျန်းခန်းကြီး1ကိုကျမတို့ဖတ်ရအောင်ကဘာဦးကျန်းခန်းကြီး1အခန်းငယ်29ကနေပြီးတော့28အထိဖြစ်တယ်တွေ့မယ်ဆိုရင်ကျမတို့အတူတူကဖတ်ဖို့ရန်အတွက်ဖိတ်ခေါ်ခြင်းနဲ့နှုတ်ကပတ်တော်ကိုဝန်ခံခြင်းဟာယုံကြည်ခြင်းကိုတိုးပွားစေတယ်အာမင်အဲ့တော့အတူတူကဖတ်ရအောင်ကဘာဦးကျန်းခန်းကြီး1အခန်းငယ်29ကနေ28 1-3ထိုသောဘုရားသခင်သည်မိမိပုံတံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဘုရားသခင်၏ပုံတံတော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလင်အချင်းတို့များပြားစွာမွေးဖွားကြလောမျိုးကြီးကိုပြည့်စင်၍နိုင်ကြလောပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှောက်ရှားတတ်သောတရိတ်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူအဲ့တော့ဖခင်ကနှုတ်ကပတ်တော်ထဲမှာဘာပြောထားလဲဆိုတော့သူဟာလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလေလူယောက်ျားကသာအုပ်ဆိုးစေဆိုတဲ့အခွင့်ကိုပေးလိုက်တာမဟုတ်ဘဲနဲ့လူယောက်ျားကိုလူမိန်းမကိုနှုတ်ဦးစလုံးကိုဖခင်ကခွဲခန့်ပြီးတော့ဘာကိုပေးလဲဆိုတော့အုပ်ဆိုးစေဆိုတဲ့နော်အခွင့်အာဏာကိုပေးလိုက်ခြင်းဖြစ်တယ်ဟာလေလုယာဆိုတော့ဒီညမှာကြည့်တဲ့အခါမှာဖခင်ကဗတ်လိုက်တတ်တဲ့ဖခင်မဟုတ်ဘူးဖခင်ကအလုတ်လုတ်တဲ့အခါမှာဒန်းတူညီတို့အလုပ်လုပ်တဲ့ဖယားရှင်ဖြစ်တယ်အာမင်ဆိုလို့တဘောကဒီနေ့အမျိုးသမီးတွေကိုဖယားခင်ကအမျိုးသားတွေကိုသုံးတယ်လို့သုံးချင်တယ်လို့ဖယားပြောနေတာဟောအမျိုးသမီးတွေသိဆုပ်စိတ်မလောက်ရှောင်နေတည်းဒီနေ့အမျိုးသမီးတွေရဲ့နော်တကယ့်ကိုနော်ကြီးစွာခံစားရနေဂုံပြူပါနေဖြစ်တယ်အမျိုးသမီးများအာမင်အာမင်အေးအဲ့ဒီလိုမျိုးဖြစ်နေရမယ်အမျိုးသမီးဆိုတာတက်ကြွနေရမယ်အာမင်အဲ့တော့ဒီမှာကြည့်လိုက်တဲ့အခါမှာဖယားသခင်ရဲ့ခေါ်ခြင်းဖယားသခင်ရဲ့အကြံစီဖယားသခင်ရဲ့လှောက်ဆောင်ချက်ရှိနေပေမဲ့တဖက်မှာပြန်နှောက်ထောင်မှာတဖက်မှာလူရဲ့ကြဆင်းခြင်းဆိုတာရှိတယ်လူကဖယားစကားနားမထောင်တဲ့အခါမှာကပောက်ချန်ခန်းကြီးသုံးကိုလည်းရောက်လေရောက်လာတော့လူရဲ့ကြဆင်းခြင်းဝင်လာတယ်ကဲဘသူအပြစ်လဲလို့ပြောရင်အားလုံးဖြေမဲ့အရာကအေးဝအပြစ်လို့ပဲဖြေကြမှာပေါ့အမျိုးသမီးအပြစ်လို့ပဲဖြေကြမှာဝတ်တယ်မဲ့ဖယားခင်ကအမျိုးသမီးအေးဝအပြစ်လို့သူကမပြောဘူးအာရင်ကမားခဲ့တယ်တဲ့ဒီလိုပြောလိုက်လို့နော်အမျိုးသားတွေကိုလည်းအပြစ်တင်တာမဟုတ်ဘူးနော်နားလေစေချင်တယ်အဲ့တော့ဒီနေ့တော့အမျိုးသားတွေကတော့ပြောတော့မှာပဲဟာအမျိုးသမီးတွေကိုပဲဝင်ငှတဲ့နှုတ်ကပတ်တော်ဆိုတော့ငါတို့အတွက်လာပြီးတော့နားထောင်ရတာအကျိုးမရှိလိုက်တာလို့ထင်ရင်ထင်လိုက်မယ်ကျမပြောပြမယ်သင်ဟာအမျိုးသမီးရဲ့ဦးခေါင်းဖြစ်တယ်ဟုတ်ပါသလားအဲ့တော့ဦးကောင်းဖြစ်တဲ့အတွက်ကြောင့်မလို့သင်ဟာသင်ရဲ့ခန္ဓာကိုဒီဒီဖယားသခင်ပေးတဲ့ဒီခန္ဓာကိုဘယ်လိုဦးဆောင်ရမလဲဆိုတဲ့အရာကိုနားလေဖို့ပါအာမင်ဘလိုမျိုးသူသူ့ကိုတံပိုးထားရမလဲသူရဲ့နော်ဘုရားသခင်ထားတဲ့ရည်ရွယ်ချက်ကိုသင်နားလည်ပြီဆိုလို့ရှင်ဒီခန္ဓာကိုဟာတံပိုးရှိလာမှာခေါင်းပဲတံပိုးရှိတာမဟုတ်ဘူးနော်ခေါင်းနဲ့ပဲသွားလို့မရဘူးနော်ဟာလေလုယာအဲ့တော့ဒီမှာဘုရားကလူကြဆင်းသွားတဲ့အခါမှာဘုရားခင်ရဲ့အကြံစီကပါလဲဆိုတော့လူကိုကြဆင်းစေတဲ့မာနနဲ့ပြန်လဲပြီးတော့ rematch လို့ခေါ်တဲ့မကြေပွဲနှွေးပွဲနဲ့ဘုရားသခင်ဟာအမျိုးသမီးဖြစ်တဲ့မိခင်တွေကိုဘုရားခင်တောင်းဝန်ပေးထားတယ်အဲ့အတန်တိုးသေးတယ်အာမင်ဘုရားခင်ပေးထားတဲ့နော်တီအကြောင်းအရာကိုကြည့်တဲ့အခါမှာကျွန်မကပောက်ချက်ခန်းကြီး3ကိုကျွန်မတစ်ချက်လောက်ဖတ်ခြင်းတယ်အခန်းငယ်15မှာဖြစ်တယ်ကျွန်မနောက်ကလိုက်ပြောပါအောင်သင်နဲ့မိမကို၎င်းသင်နဲ့မိမကို၎င်း
ပြန်ပြောမအောင်တင်နဲ့မိမကို၎င်းတင်ဤအမျိုးအနွယ်နဲ့မိမဤအမျိုးအနွယ်ကို၎င်းငါသည်ရန်ညှိုးဖွဲ့စေမိသူသည်တင်ဤခေါင်းကိုချိတ်လိုက်မိတင်သည်သူဤဖနှောက်ကိုချိတ်လိုက်မိဟုမိန်တော်မူ၏ဆရာကြာဆင်းသွားတဲ့အခါမှာပထမဦးဆုံးလက်ပြခြင်းကိုခံလိုက်ရတာကအမျိုးသမီးဖြစ်တယ်။အဲ့တော့အဲ့ဒီမချေပွဲမာနရဲ့ကောင်းကိုနင်းချေပွဲရဲ့အတွက်မာနကိုအောင်နိုင်ဖို့နဲ့ဘုရားသခင်ကပြန်လည်ပြီးတော့မချေဝဲနှဲပွန်နဲ့ပြင်ဆင်တဲ့အခါမှာဘသူ့ကိုဘုရားသခင်တောင်းဝန်ပေးတယ်လဲ။ဟာကျန်းစာအခုနပဲဖတ်တယ်မေ့သွားပြီလားမသိဘူး။ဘသူ့ရဲ့အမျိုးအနွယ်ကိုဘုရားသုံးချင်တာလဲ။မိမရဲ့မျိုးနွယ်ဖြစ်တယ်အဲ့တော့ဒီຢာကဘာကိုဆိုလိုနေရလဲဆိုတော့အနာဂတ်မှာယေရှုခရစ်တော်ဟာယောက်ျားရဲ့မျိုးစင်မပါဘဲနဲ့เนาะမေရိုမာရီရဲ့ဝမ်ပိုင်အားဖြင့်ဒီမိမရဲ့အမျိုးအနွယ်ထဲကနေပြီးတော့ယေရှုခရစ်တော်ပေါ်ထွန်းမယ်ဆိုတဲ့အရာကိုပရောဖက်ပြုနေခြင်းဖြစ်တယ်အာမင်တနည်းအားဖြင့်ဒီမိခင်တွေအားဖြင့်ဒီမာနရဲ့လောက်ရတဲ့အားလုံးကိုเนาะမိခင်တွေစီကစီးထွက်လာတဲ့သားသမီးတွေအားဖြင့်ဘုရားသခင်ကခြေဖြတ်မယ်လို့ပြောနေခြင်းလည်းဖြစ်တယ်ပဲနေမိခင်များဆဲလို့ရှာလဲကျမကတော့ကျမသားသမီးသုံးဦးတည်းအရင်ဆဲလို့ရှာနေတယ်ဒီနေ့တစ်ချိန်မှာမာနရဲ့မြို့ရိုးတွေအားလုံးကိုအကုန်အစင်ပြိုလဲစီမဲ့သားသမီးတွေဖြစ်တယ်အာမင်အဲ့တော့ကိုယ့်ရဲ့အရာရာကိုသိရမှာဖြစ်တယ်ဘုရားကဘာပြောထားလဲဆိုတော့သင်ဟာမာနရဲ့ခေါင်းကိုနင်းချေရမယ့်အမျိုးသမီးဖြစ်တယ်တဲ့ကိုပင်နာမှာရှိတဲ့အမျိုးသမီးကိုပြောလိုက်ပါသင်ဟာမာနရဲ့ခေါင်းကိုနင်းချေမဲ့သူနော်လို့ထပ်ပြောလိုက်ပါအိုးသင်နဲ့တွေ့ရတာဂုံယူလိုက်တာလို့ပြောပါဦးယောက်ျားချင်းပြောခိုင်းတာမဟုတ်ဘူးတချို့တွေကယောက်ျားချင်းလဲ့ပြီးကြည့်နေတယ်မိန်းကလေးကိုပြောခိုင်းပါတယ်ဆိုကမှနော်ဆရာအဲ့တော့နှုတ်ကပတ်တော်ကိုကြည့်လိုက်တဲ့အခါမှာဟာဒါဆိုလို့ရှိရင်အမျိုးသမီးတွေကိုဖျားသုံးချင်တာဟုတ်ရဲ့လားလို့ပြန်စဉ်းစားတာအခုဓမ္မဟောင်းကိုအရင်ဆုံးစဉ်းစားမှဖြစ်တယ်ပြီးရင်ဓမ္မသစ်ကိုကျမတို့လေ့လာမှဖြစ်တယ်အဲ့တော့ဓမ္မဟောင်းချက်နဲ့မှကြည့်တဲ့အခါမှာအမျိုးသမီးများများစွာကိုဖျားရှင်အသုံးပြုခဲ့တယ်တိုးတိုးအဲ့ဒီအမျိုးသမီးတွေထဲမှာမှကျမယင်ကိုတကယ့်ကိုတုံလောက်စေပြီးတော့ကျမကအားရပြီးတော့အဲ့ဒီလိုအမျိုးသမီးကြီးဖြစ်ချင်တဲ့เนาะအမျိုးသမီးနှစ်ယောက်ကိုကျမဆွဲထုတ်ပြီးတော့ပြောပြချင်တယ်အဲ့တော့ပမာလဲဆိုတော့တရားသူကြီးမတ်စာထဲမှာဖြစ်ပါတယ်အဲ့တော့တရားသူကြီးမတ်စာအခန်းကြီး9အငယ်15ကိုကျမတို့တစ်ချက်လောက်ဆက်ပြီးတော့သွားစစ်ချင်တယ်တရားသူကြီးမတ်စာအခန်းကြီး9အခန်းငယ်15ဖြစ်တယ်အဲကျမဒီကနေစပြီးတော့ဖတ်စစ်ချင်တယ်အခန်းကြီး9အခန်းငယ်ခုနှစ်ကနေစပြီးတော့ဖတ်မယ်ခုနှစ်ကနေပြီးတော့ရှိအထိပဲအရင်ဖတ်စေချင်တယ်ပြီးတော့မှ15ကိုသွားမယ်အခန်းကြီး9အခန်းငယ်6ခုနှစ်ကနေပြီးတော့ရှိအထိဖြစ်တယ်တွေ့မယ်ဆိုရင်ကျမကိုယေရှုပြေကူညီပြီးတော့ဖတ်ပေးပါ1နဲ့3ဣသရေလအမျိုး၌မင်းဆက်ပြက်လျက်ရှိငါဒေဘောရာသည်မပေါ်ငါသည်ဣသရေလအမျိုး၌အမိမပေါ်ထုံးမီတိုင်အောင်မင်းဆက်ပြက်လျက်ရှိဣသရေလအမျိုးသားတို့သည်ဖျားအစ်စ်ကိုရွေးယူကြ၏ထိုအခါသူတို့မြို့များကိုရန်သူတို့သည်တိုက်လာကြ၏ဣသရေလအမျိုးသား4,000တွင်ဒိုင်းလွှားတစ်ခုလှန်တစင်းများမရှိဒီအဖြစ်ပြက်ကဘာလဲဆိုတော့ဣသရေလလူမျိုးတွေကိုရန်သူတွေကဝန်းရံနဲ့ရန်သူတွေကတိုက်ခိုက်တယ်အဓိကအကြောင်းရင်းကဖျားစကားနားမထောင်လို့ဖြစ်တယ်အဲ့လိုဖျားစကားနားမထောင်တဲ့အခါမှာဣသရေလလူ4,000စလုံးဟာယန္တူရဲ့အရှိမပြပြဝတ်ပြီးတော့ကြောက်ရွံ့နေရတဲ့အချိန်မှာမင်းမရှိဘူးတနည်းအားဖြင့်ဥဆောင်မဲ့သူမရှိဘူးတနည်းအားဖြင့်သူတို့ကိုအကြံဉာဏ်ပေးမဲ့သူမရှိဘူးတနည်းအားဖြင့်သူတို့ကိုဆွဲခေါ်မဲ့သူမရှိဘူးတနည်းအားဖြင့်သူတို့ရဲ့လဲနေတဲ့အတ္တကိုပြန်လဲထူပေးမဲ့သူမရှိတဲ့အချိန်မှာတဲ့ဘသူပဲရှိတယ်လဲဆိုတော့လိုက်ပြောပါဦးဒေဘောရာအဲ့ဒီအမျိုးသမီးကြီးဒေဘောရာဟာဘာပြောလဲဆိုတော့တိုင်းပြည်မှာတဲ့အမျိုးသားတွေတော့ရှိတယ်ဒါပေမဲ့ခေါင်းဆောင်မဲ့သူတယောက်မှမရှိတဲ့အခါမှာငါဒေဘောရာဟာပေါ်ထွန်းရတယ်လိုက်ပြောပါအောင်ပေါ်ထွန်းရတယ်တနည်းအားဖြင့်ပေါ်ထွန်းတယ်ဆိုတဲ့အခါမှာဟိုဒီတိုင်းလေးပဲအိတ်လိုက်စားလိုက်နေတဲ့အရာကိုပြောတာမဟုတ်ဘူးရှိသမျှစိန်ခေါ်မှုတွေရှိသမျှပြဿနာတွေကိုရင်ဆိုင်ရဲတဲ့တတ္တိဟာပေါ်ထွန်းခြင်းလို့ခေါ်တယ်အာမင်အဲ့တော့ဒီအမျိုးသမီးဟာတဲ့နော်အဲ့တိုင်းပြည်မှာစတင်ပြီးတော့ရန်သူတွေကိုတိုက်ခိုက်ဖို့ရန်အတွက်ဘုရားသခင်ရဲ့လူတွေကိုညှင်းဆဲနေတဲ့အရာတွေကိုကယ်တင်ဖို့ရန်အတွက်စတင်ပြီးတော့သူမတ်တရက်တဲ့ဒါနဲ့သူနဲ့အတူရှိနေတဲ့စစ်သည်တယောက်ရှိရဲ့သူ့နာမည်ကဘာရက်လို့ခေါ်တယ်လိုက်ပြောကြည့်ပါဦးဘာရက်ဆိုဘာရက်ကသူဟာစစ်သည်ရဲ့အမအလွန်တော်တော်သူဖြစ်တယ်သို့တော့ဒေဘောရာကသူ့ကိုပြောတယ်ဘာရက်ရေမင်းဥဆောင်ပြီးသွားတိုက်ပါငါတို့ဒီမှာရှိတဲ့လူမျိုးတွေဟာအရန်ဒုက္ခရောက်နေပြီလို့ပြောတဲ့အခါမှာဘာရက်ကဘာပြန်ပြောလဲဆိုတော့အဲ့ဒီစစ်သည်ကြီးကဒီဘောရာမပါရင်ကျွန်တော်မသွားဘူးတဲ့
ယောက်ျားဆိုပြီးအားကိုးမှာပေါ့နော်ကာတလေဖြစ်တတ်တယ်လေအိမ်မရဲ့ဒဲဒီရဲ့သွားရအောင်ဟာနေမပိုင်ငါမသွားဘူးရှိရနော်ဒဲဒီဧည့်သည်လာမယ်ဒဲဒီမမီကတော့အပြင်မှာရှိနေမှာဟာနေမရောက်နိုင်ဧည့်သည်တွေကအတိတ်ပြီးတော့ဧည့်ခံရတာအဆင်မပြေဘူးဖြစ်တတ်တာဖြစ်တတ်တာเนาะဆိုတော့အခုဒေဘောရာကိုလည်းဘာရက်ကဘာပြောလဲဆိုတော့ဒေဘောရာမပိုင်မသွားဘူးကျွန်တော်ကြောက်တယ်နဲ့ဒေဘောရာကလည်းပြန်ပြောတယ်ဟေးအကယ်၍ငါကမင်းကိုဥဆောင်ပြီးသွားရတယ်ဆိုရင်မင်းယောက်ျားအသက်ရေကြရှုံးစရာအကြောင်းဖြစ်နေမယ်ကိစ္စမရှိဘူးရတယ်လေကျွန်တော်ဥဆောင်ပေးပါတယ်တဲ့ဒေဘောရာကဥဆောင်တဲ့အခါမှာသူတို့မှာဆက်တရေတထောင်ရှိတယ်သူတို့နိုင်ငံကိုအဓိကတိုက်ခိုက်နေတဲ့သူကတိတရလို့ခေါ်တယ်လိုက်ပြောကြည့်ပါဦးတိတရအဲ့တိတရကအယံကိုစစ်ရေးစစ်ရမှာတော်တဲ့အခါမှာသူတို့နိုင်ငံကအယံကိုကြားရှုံးတယ်အဲ့တော့စစ်ဖြစ်တဲ့အခါမှာတဲ့အော်စရာကောင်းတဲ့အရာတစ်ခုကအဲ့ဒီဣသရေလလူမျိုးနဲ့တွဲပြီးတော့တိုက်ခိုက်ပေးတဲ့သူကအေးတခါမင်းလိုက်ပြောပါဦးအေးတခါမင်းဆိုတော့အေးတခါဆိုတဲ့အဓိပ္ပာယ်ကသူကသူ့ရဲ့စံစာကိုပြန်ပြီးတော့နောက်ကျောင်းကိုကြည့်လိုက်မယ်ဆိုရင်နော်အယာဇဝင်ကျောက်ပထမဆက်ဆောင်ခန်းကြီးဆက်နဲ့အငယ်32မှာအေးတခါရဲ့အကြောင်းကိုသိရတယ်ဧတခါဆိုရဲလူမျိုးဟာအနာကက်မှာဖြစ်လာမဲ့အရာနက်ခတ်တရားနဲ့ဆိုင်တဲ့အရာကိုကြည်ပြီးတော့နားလေတဲ့သူဖြစ်တယ်။ကာလအချိန်ကိုသိတဲ့သူဖြစ်တယ်။ဆိုတော့အဲ့ဒီကာလအချိန်ကိုသိတဲ့ဒီမင်းကြီးအဖွဲ့နဲ့ဒေဘောရာကအတူတူပြိုင်ပြီးတော့တိတရကိုတိုက်တဲ့အခါမှာမနိုင်ဘူးတဲ့။နော်ဆက်သွားတိုက်တာ။ဘလောက်တောင်စိုးတယ်လဲဆိုလို့ရှိရင်အဲ့ဒီတိတရကိုတိုက်ခိုက်ဖို့ရန်အတွက်တဲ့ကောင်းကင်ကတက်ကလာကူညီရတယ်တဲ့။ဟောဆရာကောင်းတယ်နော်။ကျမ်းစာထဲမှာဗမာတွေ့ရတယ်လေဆိုလို့ရှင်တရားသူကြီးမဆာခန်းကြီး9အခန်းငယ်19 20မှာရှင်ဘရင်တို့ဒီလာ၍စစ်တိုက်ကြ၏ခါနနိရှင်ဘရင်တို့ဒီမေဂိတ်ဒွန်အိုင်တာနဲ့မြို့နာမှာတိုက်တော်လဲငွေကိုလွတ်၍မရကြကောင်းကင်မှာစစ်ကူကြ၏ကျေတို့ဒီလဲလက်ပတ်စင်ခါတိတရကိုစစ်တိုက်ကြ၏အဲ့ကျေတွေအားလုံးနှစ်ခါတိုက်ရတဲ့အားလုံးကလည်းဟိုသူရှိရမယ့်နေရာမှာမရှိဘဲနဲ့အလက်အပြောင်းနေနဲ့ဒီတိတရကိုဝိုင်းတိုက်ကြတယ်မနိုင်ဘူးမနိုင်ဘူးအဲ့တော့ဆိုလဲတဘောကမြေကြီးစစ်အားမြေကြီးရှင်ဘရင်ပြီးတော့ကောင်းကင်ကတကိုးတွေနဲ့တိုက်ပင်မဲ့လဲမနိုင်တဲ့တိတရကိုဖျားခင်ကဘသူလက်ထဲအက်လဲဆိုတော့ဒီမှာတစ်ချက်လောက်ကျမဒီနုတ်ကပတ်တော်ကိုဖတ်ပြခြင်းနဲ့အဲ့တော့အခန်းကြီး9အခန်းငယ်24မှာကေနိအမျိုးသားဟေဘာဤမယာရေလာဒီမိမတကားတို့မျက်စွာသောမင်္ဂလာရှိတဲနိုင်နေသောမိမတကားတို့မျက်စွာသောမင်္ဂလာရှိထိုသူသည်ရေကိုတောင်း၍ရေလာဒီနှုတ်ကိုပေး၏မင်းသုံးသောဖလားနှင့်နှုတ်တန်းကိုဆက်လေ၏တဲတန်တင်ကိုယူ၍လက်ရလက်နှင့်လက်ကိုရိုက်လက်ကင်လက်တိတရကိုရိုက်လေ၏သူ၏ခေါင်းကိုထိုးရိုက်၍နဘန်းကိုထောက်ချင်းခွင်းဖောက်လေ၏သူသည်ရေလာချေရင်၌ကြာ၍လဲလျက်တုံးလုံးနေ၏ချေရင်၌ကြာလဲ၍ကြာလဲရာအရ၌သေလျက်ဝေါ wow. အောင်စရာကောင်းတယ်အဲ့ဒီလောက်တိဘသူမှတိုက်ရမနိုင်နဲ့သူစီကိုနော်အဲ့ဒီလူကိုဘုရားခင်ကဘသူစီပို့လိုက်လဲဆိုတော့ရေလာလို့ခေါ်တဲ့တဲမာနေတဲ့အမျိုးသမီးစင်းရတဲ့အမျိုးသမီးဖြစ်တယ်အဲ့ဒီရွာရဲ့အပြင်မှာရှိတဲ့အပင်တပင်ရဲ့အောက်မှာတဲလေးကိုထိုးပြီးတော့နေတာအဲ့တော့ဖြစ်ချင်တော့အခုနတိတရကိုလိုက်ပြီးတော့ဒေဘောရာနဲ့သူ့ရဲ့တက်တထောင်းကလိုက်ပြီးတော့နော်စစ်စစ်တဲ့တထောင်းကလိုက်ပြီးတော့တိုက်တဲ့အခါမှာတိတရကထွက်ပြေးတာဘယ်ကိုပြေးလဲဆိုတော့ရေလာရဲ့တဲလေးကိုပြေးရောရေလာရဲ့တဲတဲကိုရောက်လေရောက်ကိုရေလာကကြိုးဆိုပေးတဲ့ရန်သူကိုကြိုးဆိုပြီးတော့"အိုးလာပါကိစ္စမရှိဘူးဘာမှစိတ်မပူနဲ့အိတ်နေလိုက်။ဆောင်းလဲခြုံပေးမယ်။ဟိုတောက်ကရေတောင်းတဲ့ခါမှာရေတောင်မကောက်ရိုးရိုးနှုတ်တယ်မကောက်နှုတ်တန်းမှာပေးတယ်။အဲ့တော့သူအိတ်နေတဲ့အချိန်မှာဘာလုပ်လိုက်လဲဆိုတော့ရေလာကအဲ့ဒီတိတရရဲ့နဘန်းဆံမှာအခုတဲတွေကိုချုပ်တယ်ဒီလိုဒုတ်ချုံအရှည်ကြီးရှိတယ်။အဲ့တော့ကိုနားတဲ့ကိုထည့်ပြီးတော့ရိုက်ထည့်လိုက်တဲ့ခါမှာတိတရပွဲချင်းမသိတယ်။ဆိုလို့ရတဲ့ဘောကအားနေနေတဲ့သူဖြစ်နေပါစေ။အာမင်။တင်ဟာအမျိုးသမီးဖြစ်နေလို့ဘုရားခင်တင့်ကိုမတုံးဘူးလို့ဘယ်တော့မှမပြောပါနဲ့။ဒီနေ့စစ်တရေတွေရန်သူရဲ့မင်းတွေအာနာရှိတဲ့သူတွေကိုအလဲဖြိုးဖြိုးပွရတဲ့ဒီနေ့အမျိုးသမီးတွေတင့်ကိုဘုရားခင်ကခေါ်ထားတယ်။လက်ခုပ်တီးပြီးဘုရားကိုချီးမွမ်းပါအောင်။အိမ်မရောက်ကိုအမျိုးသမီးကိုတခြားကြည့်နော်။တိတရလည်းမဖြစ်သွားပါဘူးလို့။ဆိုလိုတဲ့အရာကကျွန်မနားလည်စေချင်တဲ့အရာကဖယားကင်အသက်ဘယ်မှာနေတယ်ဘလို့အိမ်မှာနေတယ်ဘလို့ပညာရချင်းရှိတယ်ဘလို့စင်းရဲတယ်ဘလောက်ချမ်းသာတယ်ဘလောက်ပညာရှိတယ်ဆိုဖယားစိတ်မဝင်စားဘူး come on ဖယားစိတ်ဝင်စားတဲ့အရာကတဲ့မျိုးသမီးဖြစ်နေဖို့ပဲတဲ့မျိုးသမီးဖြစ်တယ်တဲ့ဟာဖယားကင်အမိန်တော်ကိုနာခံမယ်ဆိုဖယားကင်ကတဲ့ကိုကြီးမားစွာအသုံးပြုမှဖြစ်တယ်ဟာတချို့တွေကအိမ်မန်းမထူးနိုင်သေးဘူးအမျိုးသမီးများအာမင်ဖယားကင်တဲ့ကိုကြီးမားစွာအသုံးပြုခြင်းနဲ့ hallelujahhallelujah လက်ခုပ်ကြည့်တော့ဘုရားကိုနောက်တစ်ခါတော့ချီးမွမ်းပါဦး
်ဆရာအဟုတ်ရဲ့လားဘုရားခင်ငါတို့ကိုအတုံးပြုတ်ချင်တာဟုတ်ရဲ့လားဟုတ်တယ်အဲ့တော့ကျမ်းစာတစ်ချက်ထဲမှာကြည့်တဲ့အခါမှာစာလံ68အခန်းငယ်71ကနေ72ထဲမှာဘာပြောထားလဲဆိုရင်ဘုရားရှင်အမိန်တော်ရှိရဝမ်းမြောက်စွာသတင်းကိုကြားပြောတော်သူတို့ဒီအတိုင်းမသိများကြ၏ဆိုလိုတဲ့ဘောကဘုရားသခင်ရဲ့အမိန်တော်လို့ခေါ်တဲ့အခါမှာဘုရားရဲ့နှုတ်ကပတ်တရားစကားဘုရားသခင်ရဲ့ gospel လို့ခေါ်တဲ့ဝမ်းမြောက်စွာသတင်းစကားကိုကြားပြောတဲ့သူကအတိုင်းမသိများတယ်တဲ့စေအင်္ဂါဘိုးကြီးသခင်ရှင်ဘုရင်တို့သည်အလယ်မြန်ပြေးကြ၍အိမ်၌နေရသောမိမတို့သည်လက်ရဥ္စာကိုဝေမျှကြ၏ဆိုဒီလိုကြည့်လိုက်တဲ့အခါမှာမြမကျန်းစာနဲ့ကြည့်လိုက်တဲ့အခါမှာဘုရားသခင်ရဲ့အမိန်တော်လို့ပြောတဲ့အခုနောက်ဝမ်းမြောက်စွာသတင်းစကားကိုပြောတဲ့သူကအတိုင်းမသိများတယ်လို့မြမလိုမှာရေးထားပေးမယ်အင်္ဂလိပ်ကျန်းစာထဲမှာဘလို့ရေးထားသလဲဆိုလို့ရှင် The Lord gave the command and many women ရှင်းတယ်ကျန်းစာကနော်အမျိုးသမီးတွေဟာ many women carried the news အမျိုးသမီးတွေဟာဘုရားသခင်ရဲ့တည်စကားကိုကြားပြောသေးဆောင်ရမယ့်သူတွေဖြစ်တယ်တဲ့အမျိုးသမီးတွေဟာအသင်းတော်မှာတိတ်ဆိတ်ရမယ့်သူတွေမဟုတ်ဘူးဒီကျမ်းစာရဆိုရင် hallelujah အဲ့တော့ဘာဆက်ပြောတယ်လဲဆိုလို့ရှင်စစ်အင်္ဂါဘိုးချေသခင်ဆိုတာကမနဲ့နဲ့ဆိုင်တဲ့ရန်သူဘက်မှာရှိတဲ့မနဲ့ရဲ့เนาะဘယင်တွေအားလုံးဟာတဲ့အမျိုးသမီးတွေနှုတ်ရှာပါစက်ထဲကထွက်တဲ့နှုတ်ကပတ်တရားစကားကိုကြားတဲ့ခါမှာထွက်ပြေးကြမယ်တဲ့ wow မျိုးသမီးဘာလို့ဖို့ပဲလူလဲဘာကိုပြောအောင်မလဲအတင်းလားဖြည်းဖြည်းပြောဘာကိုပြောအောင်မလဲဆိုတော့ဖယားသခင်ရဲ့အမိန်တော်ဖြစ်တဲ့ဝမ်းမြောက်စရာသတင်းစကားကိုပြောအောင်မဖြစ်တဲ့သင်တို့သွား၍လူမျိုးတကာကိုငါတပည့်ဖြစ်စေပါတဲ့အဲ့ဒီနှုတ်ကပတ်တော်တရားကေတီချင်းတရားကိုသင်တို့လို့ပြောတဲ့အခါမှာအမျိုးသားများသားလို့ဖယားမပြောဘူးအမျိုးသမီးတွေလည်းပါတယ်အိုဒီကိစ္စကဏ္ဍကအမှုတော်ဆောင်နေအတွက်ပဲလို့ဘုရားမပြောတာဘူးဒီကိစ္စကဏ္ဍဟာဒီလိုပြောမယ့်အရာဟာယုံကြည်သူတယောက်ချင်းစီတိုင်းကိုဘုရားစေခိုင်းတဲ့အရာဖြစ်တယ်ဟာလေလုယာဒါကြောင့်မို့ဘုရားကဘာပြောဆိုအိမ်မာနေတဲ့အမျိုးသမီးပဲဖြစ်နေပါစေတဲ့ယန္တူတွေရဲ့လက်ထဲမှာရှိတဲ့ပျက်စီးတွေကိုပြန်လည်ပြီးတော့အရာယူပြီးတော့ခွဲချမ်းစိတ်ဖြာပြီးတော့ဝေမျှနိုင်တဲ့သူဖြစ်နေမယ်တဲ့ဟေ့ကျမပြောပြမယ်သင်ပင်နေရာမှာနေလဲဆိုတော့ကျမစိတ်ဝင်စားသင်အိမ်ဘလောက်ကြီးတယ်သိတယ်ကျမစိတ်ဝင်စားဒါပေမဲ့အိမ်မာနေတဲ့အခါမှာသင်ဘာလုပ်တယ်လဲဆိုတော့ကျမစိတ်ဝင်စားတယ်အိမ်မာနေတဲ့ခါမှာဖယားသခင်ရဲ့အချိန်ယူဖို့နဲ့ကျွန်မစိတ်ဝင်စားတယ်။အိမ်မာနေတဲ့ခါမှာသားသမီးတွေကိုဖယားရဲ့နှုတ်ကပတ်တော်ကိုပြောချဖို့ရတဲ့ဖယားစိတ်ဝင်စားတယ်။အာမင်။ဒီဖယားရှင်ကကျွန်တော်တို့အမျိုးသမီးတွေကိုခေါ်ထားတဲ့ခါမှာလင်ယူနော်။သားမွေးထမင်းချက်ဖို့တဲ့ဖယားခေါ်ထားတာမဟုတ်ဘူး။နားရှိတော်သမီးတွေကကြားပါစေ။အိတ်ထက်များတဲ့အရာရှိတယ်။အိတ်ထက်များတဲ့အချိန်ရှိတယ်။အိတ်ထက်များတဲ့ဖယားသခင်ရဲ့ယူပါယုံကြည်သင်တွေ့ရှိတယ်။တခါတည်းအမျိုးသမီးတွေကစဉ်းစားတဲ့အခါမှာဟုတ်တယ်ငါဟာအမျိုးသားကိုထောက်ပံ့ပေးရမယ်ဆိုတော့ကိုကိုကို second class အနေနဲ့ဩဒုတိယအမျိုးသားမှာပဲထားလိုက်တယ်ဒီနေ့ဘုရားသခင်ကသင်ကို second class မထားဘူး first class မှာထားတယ် first class amen လေရင်စီးတဲ့အခါမှာကျွန်မလေရင်ခဏခဏစီးတဲ့အခါမှာသူအရှိဆုံးခုံဆိုရင်ကျွန်မတခါမှမထိုင်ဘူးပါအရှိမှာတကယ် first class ဒီပေါ့နော်ဒါပေမဲ့ကျမတို့ဟိုအမှုတော်ဆောင်တော်တော်များများထိုင်ရတဲ့နေရာ second class ပေါ့နော်ဒီလိုပြောလိုက်လို့ကျမအားမငယ်ပါဘူးဒါပေမဲ့ကျမဒီလိုပြောလိုက်တဲ့အခါမှာနားလေစီခြင်းတဲ့အရာကအော်လောကမှာတော့ second class ပုံစံဖြစ်ခြင်းဖြစ်လိမ့်မယ်ဒီနေ့ဖခင်ရဲ့အရှိမတော်ကျမတို့အားလုံးဟာ first class ပဲလောကမှာ first class ရပြီးတော့ဖခင်ရဲ့ကောင်းကင်နိုင်ငံတော်အရာမှာဝိညာဉ်ရပိုင်းအရာမှာ second class ဖြစ်နေဒီနေ့မိတ်ဆွေများညီကိုမမများဒီနေ့ဖခင်သခင်ရဲ့နော် first class ကိုအသက်မဲ့ခံရဖို့နဲ့ပြန်လဲပြီးတော့ခြေလှမ်းလမ်းစေခြင်းနဲ့အဲ့တော့ဒီနှုတ်ကပတ်တော်ထဲမှာဗာဆက်ပြောလဲဆိုတော့ဖယားသခင်ရဲ့အင်းဝင်ကလေးတရားကိုဝေငှပွင့်တဲ့ဝမ်းမြောက်စရာသတင်းစကားကိုအမျိုးသမီးတွေကိုပြောချဖို့ရန်အတွက်အတိုင်းမသိများတဲ့အမျိုးသမီးတွေအားလုံးအခုနဒေဘောရာထလာတယ်လို့မျိုးပဲပေါ်ထွက်လာမှုနဲ့ဖယားသခင်တင်းကိုအလိုရှိတယ်ဖယားသခင်တင်းကိုခေါ်နေတယ်အမှုတော်မြတ်ဆိုတဲ့အရာကဖယားခင်ကယောက်ျားတွေကိုပဲခွဲခံထားတာမဟုတ်ဘူးဒီလိုပြောလို့ယောက်ျားများအော်မထူးတော့ပါဘူးအမျိုးသမီးတွေပဲလောက်ကြအောင်တို့နောက်ဆုံးမယ်လေမဟုတ်ဘူးဘာရန်အဖြစ်မခံနဲ့အမျိုးသမီးတွေကိုဥဆောင်ပေးပါ။ဘုရားခင်ကတင်းကိုဘယ်နေရာမှာထားလဲ။ဥကောင်းနေရာမှာထားတဲ့အတွက်ကြောင့်ဒီနေ့ဘုရားရှင်ကဘာဖြစ်စေချင်ဒီခန္ဓာကိုယ်ဟာနော်မပြည့်စုံတဲ့အင်္ဂါမဖြစ်စေချင်ဘူး။သူ့ရဲ့အမှုတော်မြတ်ထံမှာပြည့်စုံတဲ့အင်္ဂါကိုဘုရားလိုချင်တယ်။ဂျိုးဂျိုးနဲ့ရက်ပဲတနည်းအားဖြင့်ခင်မွန်းတယ်ကပဲအမှုတော်မြတ်ထံမှာပါဝင်ပြီးတော့အမျိုးသမီးကအမှုတော်ထဲမှာမပါဝင်တဲ့ဂျိုးဂျိုးနဲ့ရက်ပဲအသက်တာမဖြစ်စေချင်ဘူး။ယောက်ျားနဲ့မိန်းမလင်မယားနဲ့ပေါင်းလိုက်တဲ့အခါမှာသူကနှစ်ယောက်မဟုတ်တော့ဘူးဘယ်လိုဖြစ်သွားလဲ။တယောက်ဆိုလေတဘောကဒီတယောက်ဖြစ်တဲ့အတွက်ကြောင့်မလို့တပိုင်းမပါမယ်တပိုင်းမပါဘူးမရဘူး
ရစ်ပလင်ပေါ်မှာရစ်ကောင်ကိုနော်ပူစော်တဲ့အခါမှာဂျိုလဲကျိုးလို့မရအောင်နရွက်လဲပိတ်လို့မရအောင်ခွာလဲကွဲလို့မရအောင်ဆိုလဲတဲ့တဘောကအာလုံးသက်ရှင်းပြီးတော့တလုံးတစ်ပါးတည်းဖြစ်တဲ့အရာကိုပူစော်တာဘုရားကြိုက်တယ်ဆိုလဲတဲ့တဘောကတင်းရဲ့ဇနီးတဲ့တင်းရဲ့ခင်မွန်းတဲ့နှယောက်စလုံးဟာဘုရားရဲ့အရှိမတလုံးတစ်ပါးတည်းနဲ့အမှုတော်ဆောင်တော်ကိုဘုရားလိုချင်တယ်အဲ့တော့ကျမဒီလိုပြောတဲ့အခါမှာကျမရဲ့ခင်မွန်းတဲ့ဟာအမှုတော်ဆောင်ဖြစ်တယ်။အရင်တော့ကတော့ကျမကအမှုတော်ဆောင်ဆရာရဲ့အမျိုးသမီးပေါ့နော်။လူတွေကဆရာမလို့လည်းမခေါ်ချင်ပါဘူး။ကိတ်ရခင်ရတာရှိတယ်။အမှုတော်ဆောင်ဇနီးတဲ့တွေအားလုံးသိမှာပါ။နော်။အော်အမှုတော်ဆောင်ရဲ့ဇနီးတဲ့ဖြစ်နေလို့ဆရာကတော်လို့ခေါ်တာ။အဲ့ဆရာကတော်လို့ခေါ်တဲ့အရာအဲ့ကတော်ဆိုတဲ့အရာတစ်စက်မှကိုမကြိုက်ဘူး။ဘာလို့ကတော်လို့ပြောတဲ့အခါမှာ neck တော်လည်းရှိရလေ။ဖြစ်ကောမဖြစ်ချင်တာ။အဲ့တော့အမှုတော်ဆောင်လို့ပြောတဲ့အခါမှာကျမရဲ့ဖခင်နဲ့မိခင်ကြီးဟာလည်းအသင်းဟောဆရာဆရာမတွေဖြစ်တယ်။အဲ့တော့ကျမရဲ့မိခင်ကြီးဟာဘလောက်ထိအမှုတော်ဆောင်အမျိုးသမီးတယောက်နဲ့ခက်ခဲတဲ့ຢာတွေကိုမြင်တဲ့အခါမှာကျမအမှုတော်ဆောင်မဖြစ်ချင်ခဲ့ဘူး။ဒါပုံမလေးလေးပြောတာပါ။အရင်ဆင်းရဲခဲ့တယ်ဘလောက်တော့ဆင်းရဲခဲ့ဘူးတည်းလဲဆိုလို့ရှိရင်အဲ့ဒီဓဏိမိုးတဲ့အခါမှာအလုံးသိတဲ့အတိုင်းပဲဓဏိကနေပူတဲ့အခါဘာဖြစ်သွားလဲဆိုတော့လိတ်သွားတာဟုတ်တယ်မလား။လိတ်သွားလို့ရှိရင်သူကမိုးရွာတဲ့အခါကျတော့သူကနွေရသည်ပြင်ပါရသည်လားလဲမိုးရသည်လားမဟုတ်လားအဲ့တော့လိတ်သွားတဲ့အခါမှာအဲ့ဒီခေါင်မိုးကနေပြီးတော့မိုးယူတယ်အဲ့တော့ကျမအဖေကအဲ့တုန်းကနော်အင်ဂျင်နီယာထဲကနေထွက်လိုက်ပြီးတော့အမှုတော်မြတ်ထဲကိုဇုံလုံးနော်ဝင်လာတဲ့အခါမှာသူ့မှာဘာလေးတွေကျန်လဲဆိုတော့အဲ့ဒီအင်ဂျင်နီယာနဲ့ဆိုင်နေအဲ့လိုကတ်ထူပြားလေးတွေကျန်တယ်အဲ့တော့အဲ့ဒီမိုးယိုနေတဲ့အခါမှာကျမဖေကဘာလုပ်လဲဆိုတော့အဲ့ဒီမိုးလေးတွေအားလုံးကိုတိတ်သွားပွင့်တယ်တနည်းအားဖြင့်စာတွေဘာတွေကျမတို့ကြည့်တဲ့အခါမှာမိုးကအရန်ယူတော့စာအုပ်တွေအကုန်လုံးကနော်တကယ်ကိုဟိုစာတွေပြန်ကြည့်လို့မရတဲ့အခါဖြစ်တော့အဖေကအဲ့မိုးခေါင်မိုးတွေမှာအဲ့ကတ်ထူပြားလေးလိုက်ကတ်တာကျမမှတ်မိသေးတယ်ဆိုတော့ဒါပေမဲ့လေလေအဲ့လိုမျိုးခက်ခဲဆင်းရဲတဲ့အခါမှာအမှုတော်ဆောင်လောကကိုခြေလုံးခြေဆုံးပစ်ပြီးတော့ဖခင်ကိုမိခင်ကိုဝင်လာတဲ့အခါမှာလေကျမမိခင်ကလေကျမရဲ့ဖခင်ကိုအများနဲ့အားပေးတယ်။နေယူနေလားလို့တခေါက်မှမပြောနေပတ်ဆက်မရှာနိုင်ဘူးလို့တခေါက်မှမပြော။အော်နေဒီလောက်တောင်မှနော်မိသားစုကိုအရင်တော့ကကြွေးတယ်လို့မကြွေးနိုင်ဘူးလို့တစ်စက်မှမပြောဘူး။ကျမမိခင်ကဘာလို့လဲဆိုတော့ခင်မွန်းတဲ့ကိုထောက်ပံ့ပေးဟေးထောက်ပံ့ခြင်းဆိုတော့ဖခင်သခင်နဲ့သူနဲ့ပို့ပြီးတော့နှီးကပ်သွားအောင်ထောက်ပံ့တဲ့အရာကိုမှထောက်ပံ့ခြင်းအစစ်မှန်လို့ခေါ်တယ်။အိမ်မှာသမီးဟဲ့ချက်ယုံနဲ့ထောက်ပံ့ခြင်းလို့မခေါ်ဘူးနော်။ကိုယ့်ရဲ့ခင်မွန်းတယ်ဖြစ်တဲ့ကိုယ့်ရဲ့ဥကောင်းဟာဖယားထံကိုလှည့်တဲ့ဥကောင်းဖြစ်ဖို့ရန်အတွက်ကျမတို့ကတွန်းပို့ပေးရမယ့်အရာဖြစ်တယ် support ဆိုတော့အဲ့ဒါ။ဒါပေမဲ့ကျမတို့ကတခါသေးကြဘာဖြစ်ဆိုအဲ့ဥကောင်းကအပေါ်မမော့ပဲနဲ့မြေကြီးကိုပဲငိုင်ဖြစ်နေတနည်းအားဖြင့်ငွေရှာရမယ်။နော်စားစရာရှာမယ် one support ရှာမယ် two support ရှာမယ်။နော်ဒါမှမဟုတ်နော်ပန်ကားတွေဝယ်ဖို့ air con တွေဝယ်ဖို့နိုင်ငံသားသွားဖို့ရန်အတွက်ရှာရမယ်ဆိုတဲ့အရာတွေကိုပဲတွန်းပို့ပေးမလား။ဒါမို့ဖယားထံကိုလက်တက်ဖွင့်ရတဲ့တင်ထောက်ပံ့ပေးမလားတခြားစဉ်းစားပါထောက်ပံ့ခြင်းအစ်မန်ဆိုတာကဖယားထံကိုလက်တက်ဖွင့်ရတဲ့ကျမတို့ဟာတွန်းပို့တဲ့အရာကိုထောက်ပံ့ခြင်းလို့ခေါ်တယ်ဟာလေလုယာဟာလေလုယာအဲ့တော့နှုတ်ကပတော်တွေကိုဆက်ပြီးတော့ကြည့်တဲ့အခါမှာဟာဆင်မဆူစဲနာမင်းနေမသိသေးဘူးနဲ့တူတယ်နှုတ်ကပတော်ထဲမှာပြောထားတယ်လေအမျိုးသမီးဆိုတာအသင်းတော်မှာတိုက်ဆိတ်စွာနေစေတယ်ဒီနေ့အဲ့နှုတ်ကပတော်ကိုကျမတို့အားလုံးလေ့လာကြရအောင်အဲ့ဒီနှုတ်ကပတ်တော်ရဲ့အရင်းမြစ်ကိုမသိဘူးသူရဲ့နော် Bible ကပြောချင်တဲ့ concept ကိုမသိဘူးသူရဲ့နောက်ကျောင်းကိုမသိဘူးဆိုရင်ဒီအရာဟာအမျိုးသမီးတွေကိုဖျားသခင်ကဘာဥမာထဲကရှိတဲ့မာနရဲ့ခေါင်းကိုနင်းချေစေမယ့်ဆိုတဲ့အရာတွေမာနရဲ့နော်ယန်သူတွေအားလုံးကိုထွက်ပြေးပွင့်အတွက်အင်းဝင်ကလေးတရင်တရားကိုဝေငှပါဆိုတဲ့အရာတွေအားလုံးကိုသွားပြီးတော့ပိတ်ပင်တဲ့အရာမျိုးဖြစ်သွားတတ်တယ်အဲ့တော့ဒီနှုတ်ကပတ်တော်ကိုနားလည်နိုင်ဖို့ရန်အတွက်ဒီနှုတ်ကပတ်တော်ကိုတစ်ချက်လောက်ကြည့်အောင် hallelujah အဲ့ဒါကဗမာလဲဆိုလို့ရှိရင်တကောအခန်းကြီး14အခန်းငယ်34ကနေ36ထိဖြစ်တယ်ဒီအရာလေးကိုကျွန်မရှင်းပြတဲ့ခါမှာအယံရတာရှိတယ်ဒါကကျွန်တော်တို့အမျိုးသမီးတွေလွတ်မြောက်ဖို့ရန်အတွက်ဖြစ်တယ်တကောအခန်းကြီး14အခန်းငယ်34ကနေပြီးတော့36တွေ့မယ်ဆိုရင်ကျမတို့အထူးတူကဖတ်အောင်တင်းနှစ်သုံးတင်းတို့၏မိမတို့သည်အသင်းတော်၌တိတ်ဆိတ်စွာနေကြစေသူတို့သည်ဟောပြောရသောအခွင့်မရှိကြပညာတရားစီရင်သည့်အတိုင်းသူတို့သည်ယောက်ျား၏အုပ်ဆိုးခြင်းကိုဝန်ခံရကြမည်မိမတို့သည်တစုံတစ်ခုကိုသင်လိုလင်အိမ်၌မိမိခင်ပွန်းတို့ကိုမေးမြန်းကြစေမိမသည်အသင်းတော်၌ဟောပြောလင်ရှက်ဖွယ်သောအကြောင်းဖြစ်၏ဖျားသခင်နှုတ်ကပတ်တော်သည်သင်တို့မှထွက်သလော
တော်မဟုတ်တင်တို့၌သာရောက်တော့30ခုမှဆက်ဖက်ပြီပါငါသည်တင်တို့အားရေး၍ပေးလိုက်သောစကားတို့သည်သခင်ဖျားသခင်ဖျား၏ပြည့်ညတ်တော်ဖြစ်ကြောင်းကိုပရောဖက်ဖြစ်သောသူဝိညာဉ်စုဂျေစုကိုခံရသောသူမိဒီကဝန်ခံပါစေတစုံတယောက်သောသူသည်မသိလင်မသိပဲနေပါစေရပြီအဲ့တော့ဒီကျမ်းချက်ကိုကျွန်မဖတ်တဲ့အခါမှာကျွန်မကိုဘုရားခင်မေးခွန်းနဲ့အများကြီးပေးပလိုက်တယ်လူတွေအားလုံးကလည်းမေးလာတယ်ကျမကိုကျမလည်းအရန်ကိုမေးခွန်းနေမိခဲ့တယ်ဖယားသခင်ဘာဖြစ်လို့အမျိုးသမီးတွေကိုတိတ်ဆိတ်စွာနေလို့စံစာကိုကျမမြင်ရတာနဲ့ဖက်ဖူးရတာနဲ့ဘာဖြစ်လို့ကိုတော့ကျမကိုသုံးတာလဲမသုံးနဲ့လေကိုတော့မေးဘူးလေပုံမလေးလေးကိုဖယားကိုမေးတာဒါဆိုရင်ဒီစံချက်ပဲမှားနေသလားကျမအတွေးခေါ်ပဲမှားနေသလားအခုကျမရှိတဲ့နေရာရောက်တဲ့နေရာပဲမှားနေသလားလူတွေကျမအပြစ်ဖယားခင်ကအသက်တာထဲမှာတို့ထီစီတဲ့အရာကပဲမှားနေသလားလို့ကျမဖယားကိုမေးတဲ့ခါမှာတနေ့ကျတော့ဖယားကဒီနှုတ်ကပတ်တော်ကိုကျမကိုမြင်တွေ့စီတာဖြစ်တယ်အားလုံးယဉ်ခုံရဲ့လားဟာအဲ့ဒါယဉ်ခုံတဲ့အတမဟုတ်ဘူးအာ MC အလောက်တိတ်စိတ်နေမယ်လို့မထင်ဘူးနော်ယဉ်ခုံရဲ့လားနှုတ်ကပတ်တော်အတွက်ယဉ်ခုံတယ်အဲ့တော့ဒီเจ้าหยาလေးကိုပြောပြမယ်ဆိုလို့ရှင်တခြားနားထောင်ပါကျမတို့နောက်เจ้าကိုအရင်ပြန်သွားမှာဖြစ်တယ်ဓမ္မဟောင်းကျဲရဲ့အဆုံးကဘာလဲဟဲ့ပြားဒိတ်ဓမ္မဟောင်းရဲ့အဆုံးပြားဒိတ်အေးဟုတ်တယ်မလခိုင်းမဟုတ်မလခိနော်အင်္ဂလိပ်လိုရမလခိုင်းဟာပြီတခြားနားထောင်နော်ဓမ္မသက်ရဲ့အဆကဘာလဲတော်လိုက်တာဒီတစ်ခါတော့မှန်သွားပြီဟုတ်ပြီနော်ဆိုတော့အဲ့ဒီမာလခိလို့ခေါ်တဲ့ဓမ္မဟောင်းကျမ်းရဲ့အဆုံးနဲ့ဓမ္မသစ်ကျမ်းရဲ့အစဖြစ်တဲ့မဿဲရဲ့ကြားထဲမှာစာရွက်တစ်ရွက်လေးပဲခန့်တယ်။တိုးတော့အဲ့ဒီစာရွက်တစ်ရွက်လေးကနှစ်ပေါင်းဘယ်နှစ်ရာချားထားလဲဆိုတော့နှစ်ပေါင်း400ကနေ900ချားထားတယ်။အင်္ဂလိပ်လိုဆိုရင် silent period လို့ silent period လို့ခေါ်တယ်။တနည်းအားဖြင့်ဘုရားသခင်စကားမပြောတော့တော့တိတ်ဆိတ်ရာကာလလို့ခေါ်တယ်။အဲ့တော့အဲ့ဒီတိတ်ဆိတ်ရာကာလမှာဘသူတွေပေါ်ပေါက်လာလဲဆိုလို့ရှိရင်ပါရီရှင်းနဲ့ဇတုကဲလို့ခေါ်တယ်ယူဒဘာသာကိုတီထောင်တဲ့ခေါင်းဆောင်တွေကပေါ်ထွက်လာတယ်။အာမင်။ဒီတိရှင်းလားမသိဘူး။ဆိုတော့အရင်တော့ကဓမ္မဟောင်းကျမ်းထဲမှာပြန်ကြည့်လိုက်လို့ရှိရင်ပါရီရှင်းဇတုကဲဆိုတဲ့နာမည်တွေကိုမြင်ဘူးပါသလား။မြင်ဘူးပါတယ်တဲ့။မရှိဘူး။ဓမ္မဟောင်းကျမ်းထဲမှာပါရီရှင်းတို့ကဘယ်လိုလုပ်လိုက်တယ်ဇတုကဲတို့ကဘယ်လိုလုပ်လိုက်တယ်ရှိပါသလား။မရှိဘူး။ဘယ်သူတွေပဲရှိတယ်လဲဆိုတော့အမလို့ရမ်းတော်ကြတယ်ချက်လိုက်တာ။အစမမင်းနဲ့တော့ဆရာမကြီးနဲ့ဆရာတူကြ။အဲ့ဒါမဟောင်းကျမ်းထဲမှာဘသူတွေကဥဆောင်ခဲ့ဆိုတော့တရားသူကြီးတွေဟုတ်တယ်မလား။ပရောဖက်တွေရှင်ဘီရင်တွေကဥဆောင်တာလေ။သို့တော့ဖယားသခင်စကားမပြောတဲ့ကာလမှာကြတော့ဘသူတွေကဥဆောင်လဲဆိုတော့လူတွေကဥဆောင်တယ်။လက်ပြောပါအောင်လူဥဆောင်ခြင်း။ဥဆောင်ခြင်း။အဲ့တော့လူတွေဥဆောင်တဲ့အခါမှာဘာသာရေးကိုကိုယ့်ရဲ့လူရဲ့အထင်၊လူရဲ့အမြင်၊လူရဲ့လှုပ်ဆောင်ချက်တွေနဲ့ဥစဲဥဆောင်ကောမာနကနေရာယူလို့ရသွား။ဘာလို့ဆိုမနဲ့ကောင်းကောင်းသိနေတဲ့အရာကအမျိုးသမီးတဲ့အဖြစ်သူကောင်းအခြေခံရတော့မှာအမျိုးသမီးအဖြစ်သူ့ရဲ့နိုင်ငံပြိုလဲမှာကို तू သိတဲ့အခါမှာအမျိုးသမီးတွေကိုဘလို့ဖိနှိပ်ရမလဲဆိုတဲ့အရာကိုမနဲ့ကရှာပြီးတော့အဲ့ဒီဘာသာရေးထဲကနေပြီးတော့ပဲအမျိုးသမီးတွေကောင်းမဖော်နိုင်အောင်တော့မနဲ့ကလှုပ်ဆောင်တယ်ဘလို့လှုပ်ဆောင်လဲတလားမောရှေရဲ့ပညတိကျမ်းကိုကြည့်တဲ့အခါမှာ तू က218ချက်ပဲရှိတယ်တခြားနားထောင်နော်တိုးတော့ယူဒရဲ့ပညတ်ကိုပြန်ကြည့်တဲ့အခါမှာသူက640ရှိတယ်648ချက်ရှိတယ်အဲ့တော့ပြန်စဉ်းစားလိုက်တဲ့အခါမှာဂျားထဲမှာနောက်တဲ့ပညတ်430ကဝင်လာတယ်ဘယ်လိုလုပ်ဝင်လာလဲဆိုတော့အခုနယူဒဘာသာခေါင်းဆောင်တွေဖြစ်တဲ့ပါရီရှဲတွေဇတုကဲတွေကအဲ့ဒါလည်းကိုတီထွင်တာအဲ့တော့ဘယ်လိုအဲ့ထဲထဲမှာတီထွင်တဲ့အရာတွေထဲမှာမှဘလောက်တောင်ကြောက်ဖို့ကောင်းတဲ့အရာတွေပါတယ်ဆိုရင်အမျိုးသမီးတွေကိုခေါင်းမဖော်နိုင်အောင်ထားထားတဲ့ပညတ်ကအချက်တရာရှိတယ်အမျိုးသမီးတွေကိုဘယ်လိုဆက်ဆံလဲဆိုတော့လင်ယူသားမွေးဒါပဲထမင်းစားတဲ့အခါမှာတော့မအမျိုးသမီးတွေကိုတန်းတူမစားခိုင်းဘူးအမျိုးသမီးတွေကိုဖျားချောင်းမတက်ခိုင်းဘူးအမျိုးသမီးတွေကိုစံစာမဖက်ကောင်အဲ့ဒီအချိန်တုန်းကနော်တကယ့်ကိုဟိုတကယ့် rugby လို့ခေါ်တဲ့စံတက်ဆရာကြီးတွေကတကယ့်ထိုက်သီးကောင်းဆောင်တွေကဘာပြောလဲဆိုအမျိုးသမီးတွေကိုစံစာပေးဖက်မဲ့စားအဲ့ဒီစံစာအုပ်ကိုမီးရှို့လိုက်တာကမှတန်နေတယ်အမျိုးသမီးတွေနှုတ်ကပတ်တော်ကိုမသိအောင်လေအဲ့တော့နှုတ်ကပတ်တော်ကိုမသိမှအမျိုးသမီးတွေဘာဖြစ်လဲရန်သူကိုပြတ်တိုက်လို့မရဘူးနှုတ်ကပတ်တော်အမျိုးသမီးတွေမသိရင်ပြောလို့မရဘူးဒီနေ့မျိုးသမီးများနှုတ်ကပတ်တော်ကိုလေ့လာပါတနင်းကုန်နေ့တပတ်တစ်ခါလာပြီးတော့အသက်ကြီးစီထိုးရတဲ့အဆင့်ကနေကြော်ထွက်ရအိုးခွန်အားနေလိုက်တာဆန်းနေမှာခွန်အားသွားယူမယ်တန်းစာအုပ်ဆိုတော့အတင်းအုပ်ဆရာကိုပဲပေးတာမဟုတ်ဘူးခေါင်းဆောင်တွေကိုပဲပေးတာမဟုတ်ယုံကြည်သူတယောက်ချင်းစံကိုဘုရားခင်ပေးထားတာဖြစ်တယ်ကျမပြပြမယ်ကျမတယုတ်ပြီမှာသွားပြီးတော့တယုတ်ပြီမှာသွားပြီးတော့ကျမရဲ့တယုတ်ပြီကနေလာတဲ့ကျမရဲ့စံစာကြောင်းကအာကျမငငယ်တော့စံစာကြောင်းတက်တယ်အဲ့တော့စံစာကြောင်းကအဲ့အဲ့ဆီယမတယောက်ရှိတယ်သူဘာပြောလဲဆိုလို့ရှင်
ငါတို့တယောက်ပြီမာတဲ့နှုတ်ကပတ်တော်ကိုဖတ်ဖို့ရတယ်အရန်ခက်ခဲတယ်။ကျန်းစာအုပ်ကိုတအုပ်ရပြီဆိုလို့ရှိရင်အဲ့ဒီကျန်းစာအုပ်မှာ66ကျန်းရှိရမလား။အဲ့ဒီကျန်းစာအုပ်တွေကိုတကျန်းကို66ကျန်းမှာတကျန်းကိုနှစ်ပိုင်းဖြည့်သုံးပိုင်းဖြည့်ပြီးတော့တယောက်တစ်ရွက်ကိုတပတ်တပတ်အလှဲ့အလှဲ့ဖတ်ရတာဖြစ်တယ်။ဒီနေ့ယုံကြည်ဒီမှာမြန်မာနိုင်ငံကိုဖခင်သခင်ကောင်းချီးပေးထားတဲ့အချိန်မှာနှုတ်ကပတ်တော်ကိုလက်ထဲထည့်ထားတဲ့အချိန်မှာနှုတ်ကပတ်တော်ကိုကျွန်တော်တို့ဖတ်ရ။နေညာမပြတ်ဖတ်ရ။နှုတ်ကပတ်တော်ကိုစဉ်းစားဆင်ခြင်ရအောင်သူတို့ဘာပြောသမျှကိုယုံတော်သူဟာညံတိန်တော်သူတယ်သူတို့ဘာပြောသမျှကိုယုံနာမဟုတ်ပဲနဲ့ come on နှုတ်ကပတ်တော်ကိုဖတ်ကြရအောင်နှုတ်ကပတ်တော်ကိုစံငဲ့ကြရအောင် amen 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 ကျွန်မကတော့ဒီမှာရှိအမျိုးသမီးတွေကိုကျွန်မဘလို့ဖြစ်စေခြင်းလဲဆိုတော့ဟိုတာမန်အမျိုးသမီးဖြစ်စေခြင်းရန်သူရဲ့အရှိမရန်သူကြိလိုက်တဲ့အခါမှာကြောက်မက်ဖွယ်ကောင်းတဲ့တတော်သမီးကဲသူဖြစ်စေခြင်း amen ဖခင်ရဲ့အရှိမဖခင်ရဲ့အရှိမ तू ကလှပါဒါမဲ့ရန်သူရဲ့အရှိမကတော့ကြောက်မက်ဖွယ်ကောင်းတဲ့စက်တရေပုံစံဖြစ်နေပြန်ပြောမနော်ဖခင်ရဲ့အရှိမကတော့လှပနေရန်သူရဲ့အရှိမကတော့ကြောက်မက်ဖွယ်ကောင်းတဲ့နော်စက်တရေဖြစ်နေဖခင်ရဲ့အရှိမကတော့သိုးတငယ်ရန်သူရဲ့အရှိမကတော့ချင်တဲ့မင်းကတို့ဖခင်ကတင်ကိုပြည့်စေချင်တာအာမင်အာမင်အဲ့တော့အခုနောက်အကြောင်းအရာကိုပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အဲ့တော့ယူဒဘာသာမှာအဲ့လိုအမျိုးသမီးတွေကိုသူကလုံးဝထိန်းချုပ်ထားတဲ့အကြောင်းမလို့အမျိုးသမီးတွေကကောင်းမဖော်ရင်လုံးဝကောင်းမဖော်ရင်တဖက်မှာလည်းတခြားတနိုင်ငံရှိတယ်တဘာမျိုးသားရဲ့နိုင်ငံကောရင်သူမျိုးကောရင်သူမျိုးမှာကျတော့နတ်ဖယားမတွေကိုကိုးကွယ်တာလေကိုးကွယ်တဲ့အခါမှာကောရင်သူမျိုးမှာရှိတဲ့အမျိုးသမီးတွေကကျတော့ထောင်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 လိုက်ပြောပါအောင်ထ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 ောင်အဲ့လိုမျိုးသမီးတွေမြင်ဘူးပါသလားမြင်ဘူးတယ်နော်အခုဒီဘက်မှာရှိတဲ့ယူဒအမျိုးသမီးကကျတော့ခေါင်းတော့မဖော်ရဲဘူးပြက်ပြားကိုဝတ်နေတာချက်နေရပဲအဲ့တော့ဒီမှာဘလို့ဖြစ်လဲဆိုတော့အခုပြဿနာကဘာမှဖြစ်တာလဲဆိုတော့ကောရင်သူဩဝါဒစာပထမစာဆောင်ဆိုတော့ဘယ်မှာဖြစ်တာလဲကောရိန္သုမြို့မှာလားယူဒပြည်မှာဖြစ်တာလားကောရိန္သုအသင်းတော်မှာဖြစ်နေတာရှင်းပါသလားအဲ့တော့ဒီမှာဘလို့ပြဿနာဖြစ်တယ်လဲဆိုတော့ယူဒထုံတန်းစင်လာအရာဒီလိုမျိုးပြပြဝတ်နေရမယ်ဆိုတဲ့အရာကိုဟိုဘက်မှာရှိတယ်ကောရိန္သုမြို့ကလူတွေကသိတယ်အဲ့တော့ဒီဘက်မှာကလည်းကောရိန္သုမြို့မှာရှိတဲ့သူတွေကနတ်ဖယားမတွေကိုကိုးကွယ်တော့အမျိုးသမီးတွေကထောင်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 ဖြစ်တော့အမျိုးသမီးတွေနဲ့အသင်းတော်မှာပရိပခတကယ့်ကိုပြဿနာကြီးဖြစ်တယ်ပြဿနာကဘလို့ဖြစ်တယ်လဲဆိုလို့ရှိရင်အသင်းတော်မှာအရင်တုန်းကထိုင်တဲ့ပုံစံကအခုဒီခေတ်ကလည်းမဟုတ်ဘူးယောက်ျားတသက်မိန်းမတသက်ထိုင်ကြတယ်တရားစီရင်မှာအဲ့တော့ယောက်ျားဘက်ကနေပြီးတော့ဘုရားသခင်ရဲ့ဖွင့်ပြခြင်းကောရိန္သုမြို့ဟာဆိုလို့ရှိရင်တကယ့်ကိုဝိညာဉ်စုဂျေဇုရင်နဲ့ပြည့်ဝတဲ့မျိုးဖြစ်တယ်အားလုံးဒီမှာတကောအခန်းကြီး7ပြီး14ကိုဖတ်မယ်ဆိုဝိညာဉ်စုဂျေဇုရင်အကြောင်းအရာအားလုံးကိုနော်ကောရိန္သုဒီကောရိန္သုဩဝါဒစာထဲမှာတွေ့ရတယ်အဲ့တော့ယောက်ျားတွေကဘုရားသခင်ရဲ့ဖွင့်ပြခြင်းဘုရားသခင်ရဲ့စကားပြောခြင်းတွေခံရတော့သူတို့ကအဲ့ဘုရားကျောင်းတရားစီရင်ထဲမှာပရော့ဖက်ပြကြတာဟိုဘက်ကအမျိုးသမီးတွေကလည်းနားမလည်ဘူးလေနားမလည်တော့ပြန်မေးတယ်ဟေးယောက်ျားနေတာဘာပြောတာလဲဘုရားကျောင်းထဲမှာဖြစ်နေတာဟိုဘက်ဒီဘက်ဟိုဘက်ဒီဘက်နော်မိကွန်းနဲ့ထုတ်နေကြတာဘာဖြစ်တာလဲအဲ့ဒါနေဘာပြောတာလဲဟိုဘက်ကယောက်ျားတွေကလည်းရှင်ပေါလုသင်တဲ့လောက်ပဲတည်တာလေယူဒလူမျိုးကြံကားကြံချင်နေတဲ့သူတွေမဟုတ်ဘူးအဲ့တော့ဘာဖြစ်တယ်တော့အေးငါလည်းမသိဘူးဘုရားပြောပြလို့ငါပြောတာအဲ့တော့ဘာဖြစ်နေဆိုအသင်းတော်မှာပြိပခါတွေဖြစ်နေတဲ့အခါမှာဒီအကြောင်းအရာဒီပြဿနာကိုဖြေရှင်းဖို့ရန်အတွက်ကောရိန္သုမြို့မှာရှိတဲ့ခေါင်းဆောင်တွေကဘုသူ့ကိုစာရေးလဲဆိုတော့ရှင်ဘောလူကိုစာရေးတာဖြစ်တယ်အဲ့ဒါကိုဗမာသိနိုင်လဲဆိုတော့ကောရိန္သုဩရစာပထမစာဆောင်အခန်းကြီး9အခန်းငယ်1မှာရေး၍ပေးလိုက်သောစာအသင်းတို့ရေး၍ပေးလိုက်သောစာဆိုပြီးတော့သူကပြောထားတယ်အခုပြီးတော့မှကောရိန္သုဩရစာပထမစာဆောင်အခန်းကြီးဘယ်လောက်လဲဟုတ်တယ်အဲ့တော့14ဆိုပြီးပြန်လာတာဖြစ်တယ်မေကွန်အဲ့တော့ဒီအခုရေးထားတဲ့အခုနစကားအမျိုးသမီးတွေဟာနှုတ်ကပတ်တော်မဝေငှရဘူးအမျိုးသမီးတွေဟာတိတ်ဆိတ်စာနေစေအမျိုးသမီးကနှုတ်ကပတ်တော်ကိုသိကျင်ခင်မွန်းတဲ့ကိုပဲမေးရမယ်လို့ပြောတဲ့စကားဟာတေချာနားထောင်ပါရှင်ပေါလူရေးထားတဲ့စာမဟုတ်ဘူးရှင်ပေါလူရေးထားတဲ့စကားမဟုတ်ဘူးရှင်ပေါလူကတောရင်သူမြို့မှာရှိတဲ့ရေး၍ပေးလိုက်တဲ့မေကွန်ပြတနာကိုပြန်လဲပြီးတော့ကုတ်တင်လုပ်ပြီးတော့ပြန်ပြီးတော့ဖြေပေးဖို့ရတဲ့ပြင်ဆင်တာဖြစ်တယ်အဲ့ဒါကိုမြန်မာကျမ်းစာကလည်းရှာလို့မရဘူးအင်္ဂလိပ်ကျမ်းစာကလည်းရှာလို့မရဘူးဂရိကျမ်းစာကရှာလို့ရတာဖြစ်တယ်ဝါဆက်လို့ရှာရလားအဲ့တော့ကျွန်မကို slide လေးတစ်ချက်လောက်ထိုးပေးပါဦးဒီစကားလုံးလေးဂရိကျမ်းစာထဲမှာပါတယ်ကျွန်မပေးထားတဲ့ slide လေးကိုထိုးစေချင်တယ်တွေ့ပါသလား okay အဲ့ဒီမှာကျွန်တော်ကြည့်တဲ့အခါမှာအခန်းငယ်36ရဲ့အဆုံးလောက်မှာပါတယ်36 39ရဲ့36ရဲ့အဆုံးလောက်မှာပါတယ်အဲ့ဒါကဒီမှာ n ရဲ့အပေါ်မှာမြင်းဆောင်လေးတွေ့လား n လိုပုံစံလေးသူ့ရဲ့အတန်တော့က eel လို့ခေါ်လိုက်ပြောကြည့်ပါဦး eel ဟုတ်ပြီနော်သူ့ရဲ့အဓိပ္ပာယ်ကကျွန်မနောက်ကလိုက်ပြောမယ်နော် what ဟမ်အဲ့လောက်အတန်နဲ့ပြင်းပြော့ပြော့လေးမရဘူးကြည်ကြည်လေးလေးတယောက်နဲ့အများ what very good
nonsense. No way. No way. တို့ရဲ့အတိတ်ပဲကဘာလို့ပြောရလဲဆိုဟင်တနည်းအားဖြင့်ဟဲအဲ့အတိတ်ပဲကိုပုံဆောင်တာအแทးထဲမှာရှိနေတဲ့အရာအာမေဒိတ်ပြီးတော့ကိုပြောတဲ့စကားတခုမဟုတ်ဘူးဆိုရင်အဲ့ဒီအရာကိုထွက်လေရှိတယ် what အတိတ်ပဲနော်ဘာကိုဆိုလို့နေရလဲ nonsense လုံးဝအတိတ်ပဲမရှိတာ no way မဖြစ်ကုန်မဖြစ်နိုင်တဲ့အရာဆိုရဲအတိတ်ပဲကိုပုံဆောင်တယ်သဘောပေါက်လားမသိဘူးအဲ့တော့ကျမတို့ကဒီကျမ်းစာကိုဖတ်တဲ့အခါမှာဒီတိုင်းပြပြရောဖတ်သွားတာဒါပေမဲ့သူတို့ရဲ့ကျမ်းစာထဲမှာကျတော့အသေးစိတ်ရေးထားတယ်အဲ့တော့ကျမနောက်ကနေပြန်ပြောပေးပါ what အရန်တိုးသေးတယ် what ယောက်ျားလေးတွေအင်အားလို့တယ် what nonsense no way အဲ့တော့အမနာရှင်ပေါ်တို့ကကျမ်းစာကိုဖတ်စေခြင်းတဲ့ပုံစံကဒီလိုပုံစံကျမတကြောင်ပြီးသွားရင် what လို့អော်ပေးပါနောက်ထပ်တကြောင်ပြီးသွားရင် nonsense လို့អော်ပေးပါနောက်ထပ်တကြောင်ပြီးသွားရင် no way လို့អော်ပေးပါအဆင်ပြေပါသလားမနောကျန်းစာကဒီကျန်းစာကဘလို့ဖတ်ရသလဲဆိုရင်တခြားနောက်ထောင်းတော့သင်တို့ဤမိန်းမတို့ဒီအသင်းတော်၌တိတ်ဆိတ်စွာနေကြစေ။ဘာပြောတယ်ဟဲ့အဲ့ဒီပဲအဲ့ဒီပဲကျန်းစာထဲမှာကြာမြန်မာကျန်းစာတော့မှဘာပြောတယ်ဟင်ဟာထိတ်လို့မရအောင်လေနော်အဲ့တော့နိုင်နောက်တစ်ကြောင်ထပ်ပြောမယ်သူတို့ဒီဟောပြောရတော့အခွင့်မရှိကြ So good ကဲကျွန်တော်ထပ်ပြီးတော့ဖတ်ချင်တယ်ခဏလေးစောင့်ပေးပါသူတို့ဒီယောက်ျားရဲ့အုပ်ဆိုးခြင်းပြညတ်တရားစီရင်တဲ့အတိုင်းသူတို့ဒီယောက်ျားရဲ့အုပ်ဆိုးခြင်းကိုဝန်ခံရကြမည်မိမတို့ဒီတစုံတစ်ခုကိုသင်လို့လေအိမ်၌မိမိခင်မိုးတို့ကိုမေးမြန်းကြစေမိမတို့ဒီအသင်းတော်၌ဟောပြောလေရှက်ဖွယ်တော်အကြောင်းဖြစ်၏ဟာလေလုယာလက်ခုပ်တီးတော့ဘုရားကိုချီးမွမ်းပါဦးဆရာရှင်ဘောလူဟာပြညတ်တော်နဲ့ပတ်သက်လာရင်အယိုးကြီးကြီးအရေခန့်ခန့်အမှောက်ညက်အောင်ကိုတည်ထားတဲ့သူတယောက်ဖြစ်တယ်အဲ့တော့ဒီမှာကြည့်လိုက်တဲ့အခါမှာပညတ်တရားစီရင်တဲ့အတိုင်းသူတို့ဒီယောက်ျားရဲ့အုပ်ဆိုးခြင်းကိုဝန်ခံအဲ့ဒီပညတ်တရားဆိုတဲ့အရာကယူဒရဲ့ပညတ်တရားကိုဆိုလိုခြင်းဖြစ်တယ်။ဖယားသခင်ပြောထားတဲ့အရာမှာဒီဟာနဲ့မတူဘူးနော်။အင်ဖက်ထဲကပြောထားတဲ့အုပ်ဆိုးခြင်းကိုဝန်ခံဆိုတဲ့အခါမှာလေကိုယ့်ယောက်ျားကိုသခင်နေရာမှာမထားရအောင်ဖယားသာလည်းသခင်ဖြစ်ရမယ်။အဲ့တော့ဒီနေရာမှာပြောတဲ့အရာက Lordship ကိုပြောတာမဟုတ်ဘူး Servanthood တယောက်နဲ့တယောက်အစေခံယေရှုခရစ်တော်ရဲ့ချစ်ခြင်းမြတ်တာနဲ့တယောက်နဲ့တယောက်အစေခံခြင်းကိုပြောနေတာဖြစ်တယ်။ငါကတော့ယောက်ျားမလို့အာဏာပြမယ်။ငါကတော့ဒီ human right နဲ့ငါအာဏာပြမယ်ဆိုပြီးအမျိုးသမီးကလည်းပြောပိုင်ခွင့်မရှိဘူး။ခရစ်တော်ရဲ့စိတ်တော်ခရစ်တော်ရဲ့လှုပ်ဆောင်ခြင်းဟာအသင်းတော်မှာပြည့်နှက်နေရမှာဖြစ်တယ်။ Amen ။အဲ့တော့ဒီနေရာမှာကြည့်တဲ့အခါမှာနောက်တစ်ချက်ကလည်းသူတို့ဒီမိန်းမတို့ဒီဇုံတစ်ခုကိုတင်လင်အိမ်၌တင်လို့လင်အိမ်၌မိမိခင်မွန်းတဲ့ကိုမေးမြန်းကြစေ။ဒါဆိုရင်အပြူကြီးတော့နှုတ်ကပတ်တော်တိကျွေးမရှိလို့ထင်တာပဲအဲ့လိုလားအမေနော်နှုတ်ကပတ်တော်ကိုဂဂနာနာနားမလဲတဲ့ကောရင်သူမြို့မှာရှိတဲ့သူတွေရဲ့မေခွန်ဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ယုံကြည်သူများမာနဲ့ရဲ့လှည့်ပြားခြင်းကိုမခံကြစို့နဲ့မာနဲ့ဟာကျမတို့ကိုဟိုကြောက်ရွံ့နေအောင်ကျမတို့ကိုရဲရင်ခြင်းမရှိအောင်ကျမတို့ကိုတော့ဖယားသခင်ရဲ့အလိုတော်ကျမတို့တတတာထဲမှာမပြည့်စုံပွင့်နဲ့မာနဲ့ကလှောက်ဆောင်နေတာဖြစ်တယ်နားရှိတော်သူမိဒီကကြားပါစေအဲ့ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ကဘာပြောထားလဲတလားအမျိုးသမီးတွေကိုအဲ့တော့ prophet yola ကနော်အခန်းကြီး2 yola အခန်းကြီး2အခန်းငယ်28ကနေ29မှာကျမအနောက်ကလိုက်ပြောပါအောင်ထုံနောက်မှာလူမျိုးတကာတို့အပေါ်တို့ငါဤဝိညာဉ်တော်ကိုငါသွန်လောင်းပြီတင်တို့ဤသားသမီးတို့သည် prophet ညံနေဟောပြောရကြလိမ့်မည်အသက်ကြီးသောသူတို့သည်နမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်အတန်ငယ်သောသူတို့သည်လေဗျာဒိတ်ယူပါယုံတို့ကိုမြေရကြလိမ့်မည်ငါ၏အမှုကိုဆောင်ရွက်သောကြဲကြဲလေးပြပအောင်ယောက်ျားမိမတို့အပေါ်သို့ငါ၏ဝိညာဉ်တော်ကိုငါသွန်လောင်း၍သူတို့သည်ပရောဖက်ညံနေဟောပြောရကြလိမ့်မည်ဖယားကဘာကိုပြောနေလဲဆိုငါရဲ့အမှုကိုဆောင်ရွက်မယ်ဆိုရင်ယောက်ျားကမိန်းမကပရောဖက်ညာနဲ့ဟောပြရတဲ့အခွင့်ကိုငါပေးမယ်ဝိညာဉ်တော်ကိုသွန်လောင်းမယ်ယောက်ျားမိန်းမလို့ခေါ်တဲ့အခါမှာအသက်ကြီးသောသူတွေမကပဲနဲ့တင့်ရဲ့သားသမီးဖယားခင်ကသားကိုသမီးကိုမချန်ဘူးတင့်ရဲ့ဇနီးတွေကိုမချန်တဲ့ပြင်တင့်ရဲ့သမီးကိုလည်းမချန်ခြင်းနဲ့ဖယားဖြစ်တယ်အဲ့တော့ဖယားကဘာပြောနေဆိုတင့်ရဲ့သားသမီးတင်းတို့နှစ်ယောက်ထဲနေမကောက်ကိုယ့်ရဲ့သားသမီးတအိမ်တော်မိသားစုလို့ဟာဖယားသခင်ရဲ့အမှုတော်ကိုကြားပြောတဲ့သူဖြစ်လာစီမို့ဖယားသခင်အလိုတော်ရှိရင်အမျိုးသမီးများတင်ဟာတိတ်ဆိတ်စွာနေရမယ်သူမဟုတ်ဘူးအမျိုးသမီးများတင်ဟာဖယားသခင်နှုတ်ကပတရားစကားကိုနေ့တိုင်းပြောရမှာဖြစ်တယ်ကျွန်မပြောပြမယ်အမျိုးသမီးတွေဟာလည်းအမျိုးသားတွေပို့ပြီးတော့စကားလုံးပေါင်းများများစွာကိုပြောနိုင်နေတဲ့
အမျိုးအမျိုးသားတွေဟာတရက်မှာစကလုံး9000ကိုပြောတဲ့ခါမှာအမျိုးသမီးတွေတရက်ကိုစကလုံး3000လောက်ပြောပြီးပြီတဲ့ဆိုလိုတဲ့သဘောကအဲ့ဒီဧဝံဂေလိတရားဆိုတာပြောမှရမှာလေဟောပြောတော့သူမရှိအဘယ်ကဲ့သို့ကြားနိုင်မင်းနည်းတဲ့ယုံကြည်ခြင်းဟာကြားနာခြင်းအပြင်ဖြစ်တယ်တဲ့ကြားနာခြင်းဟာလေဖယားသခင်ရဲ့နှုတ်ကပတ်တရားစကားအပြင်ဖြစ်တယ်ဒါကြောင့်မလို့အဲ့ဒီနှုတ်ကပတ်တရားစကားကိုများများပြောနိုင်တဲ့အမျိုးသမီးများလက်မလျှော့ဘဲနဲ့ပြောကြရအောင်အာမင်ကိုကိုသူများတွေဘလို့ထင်မလဲဂယုမဆိုင်နဲ့ဖယားစကားလာတယ်ဖယားအမိတ်လာတယ်ဆိုပြောပါဒီနေ့ဖယားရဲ့အမိတ်ကိုမပြောတဲ့သူဟာအမင်္ဂလာရှိတယ်အမင်္ဂလာရှိတယ်ဒီနေ့ဖယားတဲ့ကိုဖော်ပြတဲ့အရာတွေရှိပါလိမ့်မယ်ဒီနေ့ကျွန်မကတော့အမင်္ဂလာရှိတဲ့သူမဖြစ်ချင်ဘူးအမျိုးသမီးများဒီနေ့ဝင်မြရအောင်ကိုယ့်ရဲ့ခင်မွန်းတဲ့ကိုကိုဖတ်ထားတဲ့နှုတ်ကပတ်တရားစကားကိုဝင်မြလိုက်ပါကိုယ့်ရဲ့သားသမီးတွေကိုကိုဖတ်ထားတဲ့နှုတ်ကပတ်တရားစကားကိုလည်းသွန်သင်လိုက်ပါဒီသင်ရဲ့တက်တာအထဲမှာလူတို့ကြင်စီမမေ့နိုင်တဲ့နှမိတ်လက္ခဏာနဲ့ဖယားရဲ့ချင်းမြောက်ချင်းရောက်လာမှဖြစ်တယ်အဲ့တော့ဟာဆရာမရေဓမ္မသစ်ကျမ်းစာမှာကောဘုရားသခင်ကအမျိုးသမီးတွေအတွက်အကျဉ်းစီရှိစွာနဲ့တုံးတာကြားဘူးလို့လားကြားဘူးတာပေါ့ဓမ္မသစ်ကျမ်းစာထဲမှာအမျိုးသမီးတမန်တော်ရှိတယ်ဓမ္မသစ်ကျမ်းစာထဲမှာအမျိုးသမီးသင်းတောက်ရှိတယ်ဓမ္မသစ်ကျမ်းစာထဲမှာအမျိုးသမီးအမှုတော်ဆောင်ရှိတယ်ဓမ္မသစ်ကျမ်းစာထဲမှာအမျိုးသမီးတွေဒီနေ့ဘုရားသခင်ရဲ့နိုင်ငံတော်အတွက်စူးစမ်းပြီးတော့နောက်မဆုတ်ဘဲနဲ့လိုက်တဲ့အမျိုးသမီးတွေရှိတယ်ယောမအခန်းကြီး16ကိုကြည့်အောင်ဒါလေးနဲ့ကျွန်မအဆုံးသတ်ချင်တယ်ဒါကိုကျွန်တော်ဖတ်စီခြင်းတယ်။ Okay နည်းနည်းလေးတော့ရှင်းမယ်။ဒါမဲ့ဖတ်ရအောင်။အဆင်ပြေပါသလား။ယောမအောရာစာအခန်းကြီး shit အခန်းငယ်1ကနေပြီးတော့ဖတ်စီခြင်းတယ်။အခန်းငယ်1ကနေပြီးတော့ဘယ်လောက်ထိသွားမလဲဆိုတော့ယောမအောရာစာအခန်းကြီး16 sorry ယောမအောရာစာအခန်းကြီး16အခန်းငယ်1ကနေပြီးတော့15အထိဖြစ်တယ်တွေ့မယ်ဆိုသူကဖျက်အောင်1 2 3ကင်ချင်မျိုးအသင်းတော်၌သင်းတောက်မိမ့်မဖြစ်သောငါတို့နှမဖိဘေကိုသင်တို့ထံသို့ငါသွင်းပေး၏တန်ရှင်းသူတို့သည်ပြုတင့်သည့်အတိုင်းသခင်ဖျားကိုထောက်၍ထိုသူကိုလက်ခံကြလောသူသည်အကူအမလိုသမျှသောအမှုတို့ကိုသူကိုကူမကြလောအကြောင်းမူကားသူသည်များစွာသောသူတို့ကို၎င်းငါကို၎င်းမဆတော်သူဖြစ်၏ငါတို့နှင့်အတူယေရှုခရစ်အမှုတော်ကိုဆောင်ရွက်တော်သူတကီလာနှင့်အာကူလာကိုနှုတ်ဆက်ကြလော့ထိုသူတို့သည်ငါအသက်အဖို့မိမိတို့လယ်ပင်ကိုချထားတော်သူဖြစ်ကြ၏သူတို့ယေရှုရှိသည်ဟုငါတယောက်တည်းသာဝန်ခံသည်မဟုတ်တပါးအမျိုးသားအသင်းတော်အပေါင်းတို့သည်ဝန်ခံကြ၏သူတို့အိမ်၌ရှိသောအသင်းတော်ကိုလည်းနှုတ်ဆက်ကြလော့အာရှိပြည်တွင်ခရစ်ဖို့ဦးသီးသောအသီးဖြစ်သောငါချစ်သားအေပဲနဲ့ကိုနှုတ်ဆက်ကြလောငါတို့အမှုကိုစူးစမ်း၍ဆောင်ရွက်သောမာရိကိုလည်းနှုတ်ဆက်ကြလောငါနှင့်အတူအချင်းခံရသောငါအမျိုးသားချင်းအိန္ဒြောနိနှင့်ယူနိကိုနှုတ်ဆက်ကြလောထိုသူတို့သည်တမန်တော်များတွင်အသေးထင်ရှားသောသူဖြစ်ကြ၏ငါအရင်တပည့်တော်အဖြစ်သို့ရောက်တော်သူလည်းဖြစ်ကြ၏သခင်ဖျား၌ငါချစ်သားအမ်ဘလီကိုနှုတ်ဆက်ကြလောငါတို့နှင့်အတူခရစ်တော်၏အမှုကိုဆောင်ရွက်တော်ဥရဗန်နှင့်ငါချစ်သားတာတာခုကိုနှုတ်ဆက်ကြလောတပည့်တော်စစ်ဖြစ်သောအာပေလီနှင့်အာရိတ်တော်ဘူးလူ၏အိမ်သူအိမ်သားတို့ကိုနှိတ်ဆက်ကြလောငါ၏အဆွေမျိုးဟေရောဒရန်နှင့်တပည့်တော်ဖြစ်သောနာကိသူ၏အိမ်သူအိမ်သားတို့ကိုလည်းနှုတ်ဆက်ကြလောသခင်ဘုရား၏အမှုတော်ကိုစူးစမ်းသောမိမတရုဖဲနှင့်တရုဖောတာကို၎င်းသခင်ဘုရား၏အမှုတော်ကိုအလွန်စူးစမ်း၍ချစ်အပ်သောမိမပေရတိကို၎င်းနှုတ်ဆက်ကြလောမြတ်သောတပည့်တော်ရုဖုနှင့်သူ၏အမိဒီဟုသောငါ၏အမိကိုနှုတ်ဆက်ကြလောအတုံကျိတ်ဖလေကုံဟေရမပရောဘဟေရမေမစ၍သူတို့နှင့်အတူညီအကိုတို့ကိုနှုတ်ဆက်ကြလောဖီလောလုယူလိနေရုနေရုနမနှင့်အောလုံမပစ၍သူတို့နှင့်အတူနေသောတန်ရှင်းသူအပေါင်းတို့ကိုနှုတ်ဆက်ကြလာမင်းအဲ့ဒီမှာကြည့်တဲ့အခါမှာဖယားသခင်အတုံးပြတဲ့လူတွေကိုတွေ့ရတယ်ရှင်ပေါလုလေးစားတဲ့စာရင်းကိုရှင်ပေါလုချရေးထားတာရှင်ပေါလုနဲ့အတူတူအမှုတော်ဆောင်တဲ့အခါမှာတွဲဖက်ပြီးတော့အသက်ကိုပင်ကိုယ့်ရဲ့လယ်ပင်ကိုပင်အမှုတော်မြတ်အတွက်ချထားတဲ့စာရင်းကိုရှင်ပေါလုရေးထားတာ
အဲ့ဒီစရင်ထဲမှာအမျိုးသားကြီးကိုပဲဖခင်မပြောသွားဘူးရှင်ပေါလုမဖော်ပြသွားဘူးအမျိုးသမီးတွေကိုတွဲပြီးတော့ဖော်ပြသွားတယ်ဆိုလက်တဘောကအမျိုးသမီးနဲ့အမျိုးသားတွေအမှုတော်မြတ်ထဲမှာအတူတူကလောက်အောင်မလို့ဖခင်ပြောနေခြင်းဖြစ်တယ်အာမင်အဲ့တော့ခုနကကြည့်လိုက်တဲ့အခါမှာကင်ချင်မျိုးအသင်းတော်ရဲ့မိန်းမဖြစ်တဲ့ဖိဘေသူဟာဖခင်ရဲ့အမှုတော်ကိုစောင့်တဲ့အခါမှာတဲ့သူ့ကိုလက်ခံကြပါတဲ့အမျိုးသမီးအမှုတော်ဆောင်ကိုလက်ခံပေးပါလို့ပြောနေခြင်းဖြစ်တယ်။ဝါ။အမျိုးသမီးအမှုတော်ဆောင်ကိုကူညီပေးကြပါလို့ပြောနေခြင်းဖြစ်တယ်။နှုတ်ကပတ်တော်ကပြောတာ၊ကျွန်မပြောတာမဟုတ်ဘူး။ကျွန်မပြောရင်မယုံနဲ့၊ကျမ်းစာကပြောတာ။အာမင်။သူဒီအကူအမလူသမီးအမှုတော်ဖွင့်လိုက်သူ့ကိုကူမကြလို့ထိုးသူကိုလက်ခံကြလို့သူဟာငါ့ကိုမဆားတဲ့သူဖြစ်တယ်။ဘယ်လိုတော့မဆားတယ်ဆိုရင်ငါတို့ယုံကြည်သူတွေကိုပဲမဆားတာမဟုတ်ဘူး။တပားအမျိုးသားကနေပြီးတော့ပြောင်းလဲလာတဲ့သူတွေကိုလည်းမဆားတဲ့အမျိုးသမီးသူရဲကောင်းဖြစ်တယ်လို့ပြောနေတာ။ဒါနဲ့မပြီးသွားဘူးနော်မပြီးသွားဘူးနောက်တစ်အောက်မှာဆက်ပြီးတော့ကြည့်တဲ့အခါမှာအခန်းငယ်၃မှာပစ်ကိလဆိုတာ Priscilla လို့ခေါ်တယ်ပစ်ကိလဆိုအဲ့အမျိုးသမီးကိုလည်းနှုတ်ဆက်ပေးပါအောင်ငါရဲ့အမှုကိုဆောင်ရွက်တော်သူဖြစ်တယ်တဲ့အာကုလကတော့နောက်ထပ်အမျိုးသားဖြစ်တယ်ပြီးတော့အခန်းငယ်၃ပြီးတော့အခန်းငယ်၆မှာကျတော့ဘသူကိုတွေ့ရလဲဆိုရင်မာရီတဲ့အမျိုးသမီးဖြစ်တဲ့မာရီအလွန်ဖခင်ရဲ့အမှုတော်မြတ်မှာစူးစားပြီးတော့လိုက်ပြောပါအောင်စူးစား၍အဲ့ဒီနေရာမှာအမျိုးသားနာမည်မထည့်ထားဘဲနဲ့မာရီဖြစ်တဲ့အမျိုးသမီးနာမည်လေးကိုထည့်ထားတယ်ဘယ်တော့တောင်ဂုဏ်ယူစရာကောင်းလဲအမျိုးသမီးများအခုသင်ဖခင်ရဲ့အမှုတော်မြတ်ထဲမှာအခုနောက်လို့မာရီကဲ့သို့ကြိုးစားပြီးလှုပ်ဆောင်နေတဲ့အရာကိုဖခင်သခင်ဂုဏ်ယူတယ်ဖခင်သခင်ဝမ်းမြောက်တယ်သင်ဟာဖခင်ရဲ့အရှိန်မှာဆုရောက်မဲ့သူဖြစ်တယ်ဖခင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားမဲ့သူဖြစ်တယ်အဲ့တော့ဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာမပြီးတော့ဘူးအခန်းငယ်ခုနှစ်လဲရောက်လဲရောက်လိုက်ပြောပါအောင်ယူနီအန်ဒရောနိတ်ကတော့အမျိုးသားဖြစ်တယ်Junius ရဲ့နာမည်က Junius လို့ခေါ်တယ်။ Junius ရဲ့နာမည်ကဘယ်ကလာလဲဆိုတော့ယောမတွေသူရဲ့နှစ်ဖယားမလို့ခေါ်တဲ့ Juno ရဲ့နာမည်ကလာတာ။အဲ့တော့ Junius ဆိုတာအမျိုးသမီးဖြစ်တယ်။ဟုတ်ပြီနော်။ကျန်းစာထဲမှာတခါကြိုက်တွဲရေးတဲ့အခါမှာတိတ်ပြီးတော့မမြင်ရတဲ့အရာရှိတယ်။ Juni ကိုနှုတ်ဆက်ပါတယ်။ထိုသူတို့သည်ခုနအင်ဒရောနိတ်လည်းပါတယ်။တမန်တော်များတွင်အပယေထင်ရှားသောသူဖြစ်ကြ၏။ငါအရင်တပြည့်တော်ဖြစ်သူရောက်တော်သူလည်းဖြစ်ကြ၏။ဆိုလဲသဘောကသူဟာတမန်တော်အရာမှာတကယ့်ကောင်ရိုးရိုးမဟုတ်ဘူးထင်ရှားတဲ့သူဖြစ်တယ်တဲ့အမျိုးသမီးများတင့်ကိုဘုရားရွေးခေါ်တဲ့အခါမှာပြန်ပြောမယ်အိမ်မနေခလင်းမွေးထမင်းချက်ပြီးတော့အိတ်လိုက်စားလိုက်မဟုတ်တော့ဘူးဒီလိုပြောလိုက်လို့ကိုယ့်ရဲ့သားသမီးကိုမကြည့်ရှုရလို့မပြောဘူးသားသမီးကိုမကြည့်ရှုတဲ့သူဟာမယုံကြည်သူတဲ့သားပြေးရုံမာတယ်တဲ့အာမင်ကြည့်ရှုရမှာဖြစ်တယ်တိုးတော်တကယ့်ကိုကြည့်ရှုပေးရမယ့်နေရာကနှုတ်ကပတ်တော်နဲ့ကြည့်ရှုမယ်နှုတ်ကပတ်တော်နဲ့တုံသင်မယ်နှုတ်ကပတ်တော်နဲ့သူတို့ကိုလမ်းစာကိုပဲ့ပဲ့ပြန်ပေးมาဖြစ်တယ်ဟာလေလုယာရဲ့အမျိုးသမီးများကျွန်တော်တို့ကိုဘုရားရှင်တုံချင်တယ်ဆက်ပြီးတော့နှုတ်ကပတ်တော်ကိုအဆုံးအထိကြည့်မယ်ဆိုလို့ရှင်တကယ့်ဘုရားရဲ့အမှုတော်မြတ်မှာအနစ်နာခံတဲ့သူတွေအားလုံးပဲအမျိုးသမီးတွေကိုတွေ့ရတယ်ဒီနေ့အဲ့ဒီလိုမျိုးဘုရားရဲ့နှုတ်ကပတ်တော်ကဘုရားရဲ့မှတ်တမ်းထဲမှာအရေးခံရတဲ့အမျိုးသမီးဘယ်နှယောက်လိုချင်လဲအာမင်ကျွန်မပြောပြမယ်သင်ဘယ်နှခုနှစ်မှာမွေးဖွားလဲဆိုတာဘုရားစိတ်မဝင်စားအောင်ဒီလိုပြောလို့ဖခင်အလေးမထားလို့ပြောတာမဟုတ်နော်။သင်ဘယ်နှခုနဲ့မှတည်သွားတယ်လေဆိုတာဖခင်အားလည်းစိတ်ဝင်စားလို့လူတော်များကအတုပမှာကိုယ့်ရဲ့နာမည်အောက်မှာဘယ်နှခုနဲ့မွေးတယ်ဘယ်နှခုနဲ့တည်တယ်ဆိုပြီးတော့ရေးထားကြရေးထားကြ။ဒါပေမဲ့အဲ့မွေးတာနဲ့တည်တာရဲ့သက်ကရစ်နှခုနဲ့မှာနှခုနဲ့မှာ dash လေးခံထားတယ်။အတုံးလေးခံထားတယ်ဟုတ်တယ်နော်။တနည်းအားဖြင့်ကွက်လက်လေးလိုပဲ။ဒီနေ့ဖခင်ကအဲ့ကွက်လက်လေးကိုစိတ်ဝင်စားတာ။ဘယ်လိုလောကမှာအသက်ရှင်တယ်လဲဆိုတာဖခင်စိတ်ဝင်စားတာ။မွေးပြီးတော့ဘယ်နေရာမှာမွေးပြီးတော့เนาะဘယ်လိုမျိုးဟိုတင်သေးသွားလဲဆိုတာထက်လောကမှာရှိနေတဲ့အခါမှာဘယ်လိုအသက်ရှင်နေလဲဆိုတာဘုရားစိတ်ဝင်စားထိုင်းနိုင်ငံရောက်နေတာဘုရားစိတ်ဝင်စားတို့တော့ထိုင်းနိုင်ငံမှာရှိနေတဲ့အခါမှာတင်ဘာလုပ်နေလဲဘုရားသခင်ကတင်ကိုထိုင်းနိုင်ငံမှာထားတဲ့အခါမှာမြန်မာလူမျိုးတွေကိုပဲတင်ကိုအိမ်ဝင်ကလေးလောက်စီချင်တာမဟုတ်တော့ဘူးထိုင်းနိုင်ငံကမြန်မာနိုင်ငံနှစ်နိုင်ငံတော့ခေါ်ယူခြင်းကိုခံရတဲ့သူတွေဖြစ်တယ်အဲ့ဒါကိုကောင်းကောင်းနားလည်စေချင်တယ်။ဒီကျမပြောပြမယ်။နေမယ့်အိမ်မှာရှိတဲ့အမျိုးသမီးလေးအလောက်ကျန်းသမားလောက်ရတဲ့အမျိုးသမီးလို့ဒီခေတ်ကနေနော်စကားနဲ့နိုင်ရှင်မယ်ဆိုလို့ရှင်သူ့အဖြစ်နေမှန်ပြောင်းလဲတယ်မဟုတ်ဘူးလား။ဘိုးချုပ်ကြီးပြောင်းလဲတာ။နေတဲ့အဖြစ်ဒီထိုင်းနိုင်ငံမှာရှိတဲ့တဲ့အလောက်ရှင်နဲ့ပြောင်းလဲမယ်။ဒီထိုင်းနိုင်ငံမှာရှိတဲ့နော်တကယ့်ကိုအစိုးရအာဏာပိုင်တွေပြောင်းလဲမှာဖြစ်တယ်။တဲ့နိုင်ချခြင်းတဲ့ဘုရားသခင်ကိုချစ်ခြင်းဖြောင့်မတ်ခြင်းတရှင်းစွာအသက်ရှင်တတ်ခြင်းဖယားသခင်ကိုချစ်ခြင်းဆိုတဲ့အရာကိုတို့မြင်လာတဲ့အခါမှာယုတ်တုစင်တူတွေကိုပြစ်ပယ်ပြီးတော့ဖယားထံကိုသင်အားဖြင့်ရောက်ရှိလာမှဖြစ်တယ်။နေဖယားကကျမတို့ကိုခေါ်ထားတဲ့အရာကမာနရဲ့ကောင်းကိုနင်းချေဖို့နဲ့ဖယားခေါ်ထားတာဖြစ်တယ်။ဟာလေလုယာအခုဒီကျမ်းချက်ကလေးကျမနောက်ဆုံးပြောပြခြင်းနဲ့ကျမကိုလူနှစ်ယောက်လောက်အပေါ်ကိုအဲလူနှစ်ယောက်မဟုတ်ဘူးတစ်ယောက်လောက်ပဲဒီကနော်ညီမတက်လာပြီးလို့ရမှာမသိဘူးလက်ခုပ်တီးတော့သူ့ကိုကြိုဆိုပေးပါဦး။
ဆိုဒီကျမ်းချက်ကလေးကိုကျွန်တော်ဖတ်ချင်တယ်အာအဲ့တော့ဒီဟာလေးကိုစာလင်16အခန်းငယ်9ကနေ17အထိဖြစ်တယ်သူကမှဘာပြောထားလဲဆိုတော့အရင်ပြန်ဖတ်နော်ရှစ်မှာတော့ထာဝရဘုရားငါရဲ့လက်ရာဘက်၌တည်ရှိတော်မူတယ်ငါဟာလှုပ်ရှားခြင်းမရှိဘူးတဲ့အခန်းငယ်17မှာကျတော့ငါရဲ့လက်ရာဘက်ပြီးတော့ငါဟာဘုရားသခင်ရဲ့လက်ရာတော်နာမှာအစင်မြဲပျော်မွေ့ခြင်းအခွင့်ရှိတယ်ပြန်ပြောမယ်နော်ဒါကဘုရားသခင်ဆိုပါစို့နိုင်လို့ရလားဖျားသခင်ကိုအမျိုးသမီးနဲ့နိုင်လို့ရလားရတယ်ဟာတချို့တွေတိတ်သွားတယ်ရတယ်ကဲပျောက်တဲ့အရာ3ခုရှိတယ်ကျမ်းစာထဲမှာပျောက်တော့တင်ကပြီးတော့ပျောက်တော့သို့ပြီးတော့ပျောက်တော့ကဲဘာတွေပဲရင်လက်လားအဲ့အဖြစ်ပျောက်ကိုမှတ်မိတယ်မလားအဲ့တော့ပျောက်တော့တင်ကမှာပျောက်တဲ့သူကဘာတူလဲအမျိုးသမီးလားအမျိုးသားလားပိုင်ရှင်ကဘာလုပ်လဲအမျိုးသမီးလားအမျိုးသားလားဒင်ကားပိုင်ရှင်အမျိုးသမီးဒင်ကားကကြတော့ဘသူကိုပုံဆောင်လဲဆိုတော့တို့တွေကိုပုံဆောင်တယ်ငါတို့တွေပျောက်နေမယ်ငါတို့မသိဘူးလေဟုတ်တယ်မလားအဲ့တော့အမျိုးသမီးကဒင်ကားကိုလိုက်ရှာတယ်ဖခင်ကငါတို့ကိုလိုက်ရှာတယ်အမျိုးသမီးကိုဘသူနဲ့ခိုင်းနှိုင်းထားတာလဲဖခင်နဲ့ခိုင်းနှိုင်းထားတာခုနကကျမပြောခဲ့တယ်ပျောက်တော့သားမှာဆိုရင်အဖေကဖခင်ကိုပုံဆောင်တယ်သားကငါတို့ကိုပုံဆောင်တယ်ကျမတို့ကိုပုံဆောင်တယ်တိုးမှာဆိုလို့ရှိရင်လဲတိုးကကျမတို့ကိုပုံဆောင်တယ်ကျွန်တော်တို့ကိုပုံဆောင်တယ်တိုးထိန်ကဖះကိုပုံဆောင်အခုဒင်းကားမှာကြတော့အမျိုးသမီးဖြစ်တဲ့ကျမတို့တွေကိုဘယ်သူနဲ့ခိုင်းတိုင်းထားတာလဲငါတို့ဟာဖះသခင်ရဲ့တဏ္ဍတော်နဲ့ညီဖန်ဆင်းခြင်းကိုခံရတဲ့သူဖြစ်တယ်ရပြီနော်သူဖះအဖြစ်ဥပမာပေးလို့ရပြီလားယေရှုတင်နေနော်အဲ့တော့ဒီမှာကြည့်တဲ့အခါမှာဖះသခင်ဟာတဲ့ငါရဲ့လက်ရာဘက်၌တည်ရှိတော်မူတယ်တဲ့ကျမရဲ့လက်ရာဘက်မှာโอเคဖះသခင်ဆိုတဲ့လက်လေးကင်ပေးပါအောင်ငါရဲ့လက်ရာဘက်မှာတည်ရှိတယ်တဲ့ဟုတ်ပြီနော်ငါဟာလေတဲ့ဖရာသခင်ရဲ့လက်ရာဒီကအမရဲ့လက်ရာတစ်ချက်လောက်ထောင်းပြပါโอเคကျမလက်ကိုခဏလောက်ကင်လိုက်ပါကင်ဒီလိုကင်ဟုတ်ပြီနော်ဆိုတော့ကျမတို့ကိုဖရာသခင်ကလေယောက်ျားကလက်ရာဆိုရင်စဉ်းစားကြည့်နော်မိန်းမကလက်ဝဲပဲထားပါအောင်ဘာလို့2ယောက်လား1ယောက်လား2ယောက်လား1ယောက်လားတခြားနားထောင်နော်ဒီမှာတခြားနားထောင်နော်ကျမတို့ကိုဖရာသခင်ကလက်ရာဘက်မှာလည်းရှိတယ်လက်ဝဲဘက်မှာလည်းရှိတယ်အဲ့တော့သူနဲ့အဲ့လိုအမြဲတမ်းမျက်နှာချင်းဆိုင်ပြီးတော့ကျမတို့တွေအားလုံးဟာဘုရားရဲ့မျက်မှောက်တော်ထဲမှာခွဲခြားခြင်းမရှိဘဲနဲ့တလုံးတဝရဲဆိုရင်နှလုံးသားနဲ့ဘုရားသခင်နဲ့အတူတူဒီလိုလက်တွဲပြီးတော့အလုပ်လုပ်တာကိုဘုရားသခင်နောက်ဆုံးသောကာလမှာလိုချင်တယ်။အာမင်။ဟာလေလုယာ။မိမကိုခြံထားခဲ့လို့မရဘူး။ပြည့်စုံတဲ့ခန္ဓာမဟုတ်တော့ဘူး။ဘုရားလိုချင်တာလက်ဝဲကိုလက်ရာကိုသူ့ကိုကင်ထားပြီးတော့သူ့ရဲ့မျက်မှောက်တော်ထဲမှာပြေဝရဲအသက်တာနဲ့သူ့ကိုကိုးကွယ်စေခြင်းနဲ့ဖခင်သူ့ရဲ့အမှုတော်ကိုဆောင်စေခြင်းနဲ့ဖခင်အရှင်ဖြစ်တယ်။အာမင်ယေရှုတင်နေညီမပြန်ထိုင်လို့ရတယ်။အာမင်။ဒီနေ့ဖခင်ကျွန်တော်တို့ကိုတုံ့ချင်တယ်။ချိန်သေးတယ်။တိတ်ဆိတ်စွာနေရမယ့်အချိန်မဟုတ်တော့။အမျိုးသမီးများသင်အားဖြင့်ဒီကမ္ဘာလောကဟာပြောင်းလဲမှာဖြစ်တယ်။ဒါကြောင့်ဖခင်ကဘာပြောလဲဆိုယောမခန်းကြီး၈ထဲမှာဖျားသခင်ရဲ့သားတွေသားလို့ပြောတဲ့အခါမှာ gender သားကိုပဲပြောတာမဟုတ်အမျိုးသမီးလည်းပါတယ်ဖျားသခင်ရဲ့သားသမီးတွေပေါ်ထွန်းတဲ့အရာကိုဤလောကကစောင့်မျှော်နေတယ်အာမင်ဒီဖျားသခင်စောင့်မျှော်ခြင်းကိုခံရတဲ့သားသမီးအားလုံးခဏလောက်ရှိရညာကနေမတည့်ရကြရ music team ကိုကျွန်မ music team ကိုဖိတ်ခေါ်ခြင်းနဲ့ညီဖျားကတင်းကိုတိတ်ချစ်တယ်အာမင်အထူးသဖြင့်ဒီနေ့မှာကျွန်မဘသူတွေကိုဆုတောင်းပေးခြင်းတည်းလဲဆိုတော့မိခင်ကြီးတွေမဟုတ်တော့နော်ငါဟာအမျိုးသမီးဖြစ်တယ်ဆိုလို့ရှိရင်ဒီအရှိကိုထွက်လာခဲ့ပါဂျေဇုပြည့်ဒီအရှိကိုထွက်လာခဲ့ပါကျွန်မဆုတောင်းပေးခြင်းနဲ့ငါဟာအမျိုးသမီးဖြစ်တယ်အခုနနှုတ်ကပတ်တော်ဟာငါအတွက်ဖြစ်တယ်လို့ခံယူတဲ့အမျိုးသမီးများကျွန်တော်အရှိကိုထွက်လာပါကျွန်မဆုတောင်းပေးခြင်းနဲ့အမျိုးသားတွေကဘာလို့အောင်မလဲဆိုလို့ရှိရင်ဒီအရှိမှာထွက်လာတဲ့အမျိုးသမီးတွေကိုနော်လက်ကိုဆန့်တန်းပြီးတော့သူတို့ကိုကောင်းချီးပေးဖို့အတွက်ကျွန်မနှိုးဆော်ခြင်းနဲ့ဒီအမျိုးသမီးတွေမရှိဘူးဆိုဒီလောကဟာပြည့်စုံမှာမဟုတ်ဘူးနော်အာမင်အမျိုးသမီးတွေအပြင်ဒီလောကဟာပို့ပြီးတော့နူးညံ့သိမ်မွေ့တဲ့လောကကြီးဖြစ်လာတယ်ပို့ပြီးတော့လှပတဲ့လောကဖြစ်လာတယ်ဒီဘုရားရှင်ကအမျိုးသားတွေကိုဖန်ဆင်းပြီးတဲ့အခါမှာအမျိုးသမီးတွေကိုဖန်ဆင်းတယ်ဖန်ဆင်းပြီးတော့ဘုရားကဘာပြောလဲဆိုတော့အိုးအလွန်ကောင်းတယ်အမျိုးသမီးတွေမွေးဖွားလာတဲ့အခါမှာအာမင်ယေရှုတင်တဲ့အရှိကိုထွက်လာလို့မရဘူးဆိုအဲ့အလဲမှာမတည့်ရက်ပေးစေလို့ရယ်အမျိုးသားများယေရှုပြု၍နော်ဒီရှင်းနဲ့ဘေးပညာမှာရှိတဲ့အမျိုးသမီးတွေအားလုံးကိုကိုယ့်ရဲ့ဘယ်ကောညာပေါ့
လက်နှစ်ဖက်လုံးကိုစန့်တမ်းပြီးတော့ကောင်းကြီးပေးအောင်ဘာကိုကောင်းကြီးပေးစီခြင်းလဲဆိုတော့ဘုရားသခင်သူတို့ကိုခေါ်တဲ့အရာပြည့်စုံလာဖို့ရန်အတွက်ဘုရားသခင်အကြံစီသူတို့အသက်တာထဲမှာပြည့်စုံသွားဖို့ရန်အတွက်ဆုတောင်းပေးစီလိုတယ်အဆင်ပြေပါသလားကောင်းကြီးပေးမယ်နောက်ကိုရဲ့အသက်တာထဲမှာဘလို့ကောင်းကြီးတွေခံစားစီခြင်းလဲသူတို့ကိုလည်းကိုယ့်အသက်တာထဲမှာခံစားစီခြင်းနဲ့ကောင်းကြီးမင်္ဂလာတွေကိုကိုယ့်ရဲ့နှုတ်ရှာပစအပြင်ဆေလွတ်ပြီးတော့ကောင်းကြီးပေးအောင်ဆိုပါစို့ကိုယ့်ရဲ့တက်တာထဲမှာဝမ်းမြောက်ခြင်းလိုချင်လားအမျိုးသားများကိုယ့်ရဲ့တက်တာထဲမှာနော်ကျမ်းမာခြင်းလိုချင်သလားနော်ကြွေဝခြင်းလိုချင်လားအကုန်တောင်းပါသူတို့တက်တာထဲမှာကောင်းချီးမင်္ဂလာနဲ့ဆိုင်တဲ့အရာသဘင်ဆံပြားကနေခြေပွားအထိသူတို့ရဲ့အတ္တကိုကောင်းချီးပေးကြရအောင်ဒီဘုရားကဘာပြောလဲတလားတင့်ကိုကောင်းချီးပေးတော့သူငါကောင်းချီးပေးမယ်တဲ့အာမင်အဲ့တော့တင်လို့ပြောလိုက်တဲ့အခါမှာအမျိုးသားပဲမဟုတ်အမျိုးသမီးပါတယ်တင်လို့ပြောလိုက်တဲ့အခါမှာဒီနေ့ဘုရားကအချင်းချင်းဖို့ကောင်းချီးပေးတဲ့အခါမှာဘုရားသခင်ရဲ့နော်ဝမ်းမြောက်အားရခြင်းကကျွန်တော်တို့ဘုံမှာရှိနေတယ်။အဲ့တော့ကျွန်တော်ဆုတောင်းပေးခြင်းနဲ့အဲ့တော့အရင်ဆုံးအမျိုးသားများကျေးဇူးပြုstretch out ပေါ့နော်ဒီလက်နှစ်ဖက်ကိုစန့်တန်းလိုက်ပါ။စန့်တန်းပြီးတော့ကျွန်မဆုတောင်းပေးစီလိုတယ်။ဆရာမကြီးကိုကျွန်မဖိတ်ခြင်းနဲ့ခဏနေကြလို့ရှိရင်ကျွန်မဒီမှာရှိအမျိုးသမီးကြီးတွေကိုဆုတောင်းပေးဖို့ရန်အတွက်ကျွန်မဖိတ်ခေါ်ခြင်းနဲ့အရင်ဆုံးနော်အားလုံးအမျိုးသားများအတန်ကိုလွင့်စေလိုတယ်။အတန်ကိုလွင့်ပြီးတော့အမျိုးသမီးတွေအားလုံးကိုကောင်းချီးပေးကြအောင်ဟာလေလုယာဖခင်သခင်ဒီနေ့ကိုရောခေါ်တဲ့အမျိုးသမီးများအတွက်ကိုရောကိုယေရှုတင်နေကိုရောရွေးချယ်တဲ့အမျိုးသမီးကြီးများအတွက်ကိုရောကိုယေရှုတင်နေကိုရဲ့နိုင်ငံတော်ခြေပြန့်ဖို့ရန်အတွက်မာနရဲ့မြို့ရိုးတွေပြိုလဲဖို့ရန်အတွက်မာနရဲ့တတိုင်းတွေကိုအလဲဖြိုဖို့ရန်အတွက်အမျိုးသမီးများကိုအရေးကြီးတဲ့ကန္တမှာကိုရောဆွဲခေါ်ထားအတွက်ယေရှုတင်နေအထူးသဖြင့်ကိုရောဒီမိခင်များနေမှာအမျိုးသမီးကြီးတွေမြောက်မြားစွာကိုရောရှင်မှာရက်လျက်ရှိပါတယ်ကိုရောမေကလောင်းမြမစာ။အော်ဒီနေ့ကတော့ရှေ့မှာသူတို့ nature ရဲ့နှလုံးသားနဲ့ရင်နေပါတယ်ကိုရော။ဒီနေ့သူတို့ရဲ့ခေါ်ခြင်းကိုသူတို့မသိဘဲနဲ့ရှိခဲ့ပါတယ်။ကြောက်ရွံ့ခြင်းအပြင်နဲ့ရှိခဲ့ပါတယ်။ရှက်ကြောက်ခြင်းအပြင်နဲ့ရှိခဲ့ပါတယ်။ဒီနေ့တော့ခရစ်နှုတ်ကပတ်တော်ကိုသူတို့နားလဲပါပြီဖခင်သခင်။ဒါကြောင့်မလို့သင်ရှင်းသွင်းဖို့တော့ဖခင်ဟာ။အော်သူတို့အသက်တာထဲမှာယခုပင်ကိုရောလွတ်မြောက်ခြင်းကိုပေးနေပြီဖြစ်လို့ယေရှုတင်နေ။ယခုပင်သူတို့အသက်တာထဲမှာရှိတဲ့အော်မနဲ့လက်စားထားတဲ့အော်အတွေးခေါ်အားလုံးကိုကိုရောဆွဲထုတ်နေပြီဖြစ်လို့ယေရှုတင်နေ။နိုင်ငံတော်တို့ကြည့်မစားအောင်ပြပါဒီနေ့သမီးဆုတောင်းပါတယ်ဘုရားခင်အော်မနက်ဟာသူတို့ကိုလက်ပြတဲ့အရာမှာသူတို့ဒီပါမသွားဘဲနဲ့အဆုံးတောင်ကိုရောဘမတီချီတော့ရဲရင်တော့ခိုင်ခန့်တော့ကိုရောဘမသစ္စာရှိတော့အမျိုးသမီးကြီးများဖြစ်စေပါဘုရားခင်အော်ကိုရောရဲ့အမှုကိုကြားပြောပြီးတော့ကိုရောရဲ့ဘုန်းတော်ကိုထင်ရှားစေတော့အမျိုးသမီးများဖြစ်စေပါသူတို့အားဖြင့်ကောင်းကင်နိုင်ငံတော်ဒီသားရဲ့ခြေပြန့်ပါစေသူတို့အားဖြင့်ကောင်းကင်နိုင်ငံတော်ဒီသားရဲ့ခြေပြန့်ပါစေဟာလေလုယာယေရှုနာမနဲ့ကောင်းချီးပေးတယ်ဘုရားကင်ဒီနေ့အမျိုးသမီးများကိုဟာလေလုယာနောက်ရှေ့ဖြစ်စီခြင်းနဲ့မနက်ဆွဲလို့ရအားလုံးကိုယေရှုနာမ၌ခြေပြတယ်အချင်းရန်သူအော်သူတို့ဘာမှဝါချွားဝဲမြောက်ခြင်းမရှိနေသူတို့ဒီလဲလဲတဲ့အခါမှာပြန်လှည့်ပြီးတော့ထပြီးတော့ထားတော့ပြန်အမှုတော်ကိုကြားပြောမယ့်သူတွေဖြစ်ချောင်းဝန်ခံနေချင်းညာတယ်ကျွေးကြော်တယ်ယေရှုနာမ၌ဆုတောင်းနေအော်ကျွန်မအနောက်ကနေပြီးတော့အမျိုးသမီးတွေလိုက်ပြီးတော့ဝန်ခံကြအောင်အကျွန်ုပ်ဒီဖယားအချစ်ကိုခံရတော်သူဖြစ်တယ်ဖယားရဲ့ရွေးချယ်ခြင်းကိုခံရတော်သူဖြစ်တယ်ဖယားရဲ့အကြံစီထဲမှာရှိတော်သူဖြစ်တယ်အကျွန်ုပ်အားဖြင့်ကျွန်ုပ်မိသားစုပြောင်းလဲပြီအကျွန်ုပ်အားဖြင့်အကျွန်ုပ်အသင်းတော်တိုးတက်ပြီအကျွန်ုပ်အားဖြင့်ကျွန်ုပ်လူမျိုးပြောင်းလဲပြီအကျွန်ုပ်အားဖြင့်တိုင်းငံတိုင်းနိုင်ငံအသီးသီးကောင်းချီးခံစားရပြီဒီမှာချီးရန်သူငါအပေါ်မှာဝါချွားဝဲမြောက်ခြင်းမရှိနဲ့ငါဟာတင့်ရဲ့ကောင်းကိုနင်းချိမဲ့သူဖြစ်တယ်ထာဝရဘုရားသည်ငါဘက်မှာရှိတော်မူတယ်တင့်ရဲ့အချက်တစ်စုံတစ်ခုများထားမများဗျာဟာလေလုယာဆရာမဆုတောင်းပေးမှာဖြစ်တယ်ကောင်းရဲ့ဘုံ၌ရှိတော်မူသောဘာကိုယ်ရဲ့ကောင်းမြတ်ခြင်းကြီးစွာချီးမွမ်းပါれကိုတော်သမီးများပေါ်မှာထားရှိတဲ့အကြံစီတော်ကိုယနေ့တဖန်ကိုတော်သမီးကြီးအဖြစ်ပြန်လည်ဖွင့်ပြတော်ကြောင့်ကိုတော်ကြီးစွာတော်ကိုချီးမွမ်းပါれဒီမှာရှိတော့ကိုတော်သမီးများဒီလေဖဖျားသခင်ကိုတော်ရှိမှာသားများကဲ့သို့ပဲကိုတော်မြင်၍အသုံးတော်ခံမဲ့သူများဖြစ်တဲ့သိရတဲ့အတွက်လေကြီးစွာတော်ကိုချီးမွမ်းပါれသားသမီးတို့သည်ကိုယ်တော်နဲ့တလုံးတဝရဲဖြစ်လျက်ဖဖျားသခင်လူလောကဘက်ကိုပြန်၍မျက်နှာမူတဲ့အခါမှာကိုရောရဲ့အလင်းနဲ့ကိုရောရဲ့ဘိတ်သိက်အားဖြင့်ဤလောကကြီးကိုကိုရောရဲ့အလင်းကိုတည်ဆောင်သောသူတယောက်စီတိုင်းဖြစ်စေမည်ဖြစ်သောကြောင့်ဂတိတော်အတွက်ယေရှုတော်ကိုချီးမွမ်းပါれဖဖျားသခင်အိမ်ထောင်ရှိသောအမျိုးသမီးများအနေနဲ့လေခင်မွန်းတဲ့ကိုပဲ
ဖပြကင်အနောက်ဖက်ကနေမဆပန်ပိုးယူနေမှာပဲတသားတကိုယ်တည်းဖြစ်လေကိုရောရဲ့အမှုတော်မှာလက်တွဲလှုပ်ဆောင်ရန်အတွက်ကိုရောရှင်တဖန်ပြန်လဲ၍နှိုးဆော်တဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဖပြကင်တမီတယောက်စီတိုင်းနဲ့အတူပါရှိပါကိုရောထမဝန်ခံပြီးကိုရောနဲ့ယင်းနီကြောင်းဝင်တဲ့အတိုင်းကိုရောရဲ့ဗိတ်သိက်တကိုယ်နဲ့အသုံးပြုပါမိအကြောင်းကိုရောဖပြကင်နာမတော်၌ဒီဥစည်းတိုင်းကိုစကအနံပေးပါရယ်ကျေးဇူးတော်ကြီးလာပါရယ်လို့ဝန်ခံ၍ခီယေရှုနာမ၌ဆုတောင်းပါရယ်ဖာအာမင်ဘုရားကိုချီးမွမ်းတော်ဒီ worship ချင်းကိုဆိုပြီးတော့ဖခင်မြတ်တာတော်ကိုတောင်းပန်အောင်ငါဟာအဖေးရဲ့ချင်းနဲ့အသက်ဆက်ရှင်သူဘာမဆုံးလင်းတော့ညာလေလေသူဖေးချစ်သေးတာโอ้งายเปิดแท้อภิเชษบ่จีมาสงในเจซูกะยูนางาตะผู้ชังเกโอ้เอ็งลัชเชยาลากองเกอภาเยมิตรารอสวยขอยวยดอกชินจาทายตันดูเพရှင်မထိုက်တန်တဲ့သူဖြစ်တယ်။ဒီနေ့မနေ့ရဲ့လက်ပြတဲ့ယာတဲ့အားလုံးကိုလက်မခံဘဲနဲ့ဒီကျမပြောချင်တယ်။ဘယ်တော့အခါမှမနေ့ရဲ့အတွေးခေါ်တွေကိုကိုယ့်ရဲ့အသက်တာထဲမှာမထည့်ပါနဲ့။ဒီနေ့ဖခင်ရဲ့ရှင်မတရားမင်းစည်းစိမ်ရှိတဲ့အမျိုးဖြစ်တယ်။ရှင်ဘုရားရဲ့အမျိုးဖြစ်တယ်။ပိုင်ထိုက်တဲ့အမျိုးဖြစ်တယ်။ပြန်ပြီးတော့ပြောရအောင်။မဟာဖေးရဲ့ခြင်းနဲ့အသက်ဆက်ရှင်သူဘမဆုံးလင်းတော့လေမဆုံးလင်းတော့ညာလေလေဖေးချေchi ma so ne chesu gu yu na ma twa pu shan ge oh i love chi ya la gong ge pa ye mi ta ro sue ko yue no chen ja tai dan du သူပဲကျေစုတင်ပါဤကိုရရှင်တာသမီတို့ရဲ့မိသားစုအသီးမှာအိမ်ကအိမ်သမအရေးကြီးပါတယ်တာသမီတွေရဲ့ဘဝအစကအိမ်ဖြစ်တယ်အိမ်မှာကိုရရှင်ပေးထားတဲ့အမွေဥစ္စာတာသမီများကိုကောင်းမှုဆိုတာကြည်ရှုပြုစုထိမ့်သိမ့်ဖို့အနီးကပြုစုပြုထောင်ပေးတာကမိခင်ဖြစ်တယ်ဒီနေ့မိခင်များပြုစုပြုထောင်ပေးခြင်းကြောင့်အမှုတော်ဆောင်ကြီးတွေနိုင်ငံကောင်းဆောင်ကြီးတွေသိပ္ပံဉာဏ်ရှင်ကြီးတွေများစွာပေါ်ထွန်းလာတဲ့အရာကမြို့သမီးများရဲ့လှုပ်ဆောင်ချက်များဖြစ်တယ်လို့ဒီနေ့ဘုရားသခင်ကလည်းတို့မြို့သမီးကြီးများအားဖြင့်ကြီးစွာသောအကျံစီတော်အားဖြင့်ကိုရရှင်အလိုတော်အကျံစီတော်ပြည့်စုံဖို့ရန်ဆက်လက်ကိုယ်တော်အသုံးပြုအောင်မှာဖြစ်တဲ့ကြောင့်ယေရှုတည်နေဒီနေ့တို့အကျံစီတော်ကိုတည်မှန်းလျက်လက်တွဲပါဝင်လျက်ကိုတို့အသုံးတော်ခံတော်အမျိုးသမီးကြီးများဖြစ်ပါမည်အကြောင်းအရောက်တိုင်းပေါ်မှာကောင်းချီးပေးပါဖခင်မိတော်၏မေတ္တာတော်သည်၎င်းသားတော်တခင်ယေရှုခရစ်တော်ဘုရား၏ဂရုဏာတော်နှင့်သရှင်တော်ဝိညာဉ်တော်ဘုရားဤမိတ္တဟာယဖွဲ့ခြင်းနာမတော်ဖုလုံကတရားလန်တော်ထဲသို့သွေးဆောင်တော်မူခြင်းတို့သည်ယနေ့ဝုပြုကိုကွယ်ကြတော်သားသမီးတရားအစီတန်းပေါ်ယနေ့မှစလည်းကာလအစဉ်အမြဲတည်ရှိတည်နေပါစေတော်အာမင်အာမင်အာမင်အMay God bless you all the mothers. Ya kate Jesus ro ne tha sem pyu ywe pe ne pyo ywe ma goun nai hallelujah praise the lord hallelujah praise the lord hallelujah praise the lord chi mo ywe ma goun the shin do be ya nan na dai you na be song shong pye si အလုံးစုံကွယ်ကလွတ်မြောက်ခြင်းပေးနေသည် Hallelujah praise the Lord Hallelujah praise the Lord ချီးမွမ်း၍မကုန်
ှင်တော်ဘုရား